အလုံးမင်းမင်္ဂလာပါရှင်။ဘာမီကုစတူရနေပြီးတော့ကြွဆိုပါရယ်။ဒီနေ့မေရုချန်နယ်နဲ့တက်ဆက်ပေးမယ့်ဇာလန်လေးကတော့စာရေးသူထရီစကာရေးသားထားတဲ့တေလာရမော်ယုံဆွေဇာလန်လေးကိုတက်ဆက်ပေးမှာဖြစ်ပါရယ်။အချိန်ကာလမှာ1940ခုနှစ်လောက်ပဲရှိသေးတာကြောင့်မြန်မာနိုင်ငံမှာမျက်နှာပြုံနေချက်တို့အုပ်စုံနေအချိန်မှရှိသေးတယ်။ထိုချိန်ကာလတဝိုက်မှာမြန်မာနိုင်ငံတောင်ပိုင်းဒေသလို့ခေါ်တဲ့မြဝကျွန်ပေါ်အရက်ဒေသတွေမှာနေထိုင်သူလူဦးရေလည်းမများလာသေးပေ။ရှေးကအခုမြဝကျွန်ပေါ်အရက်ဒေသတွေကပြည်လည်မျက်နှာပြင်အောက်မှာပဲရှိကြတယ်။အေယာဝတီမြစ်ကိုပင်မထားပြီးမြောက်ကတောင်ဘက်ကိုစီးဆင်းကြတဲ့မြစ်တို့ဟာမြဝကျွန်ပေါ်ဒေသမရောက်ခင်အချိန်တည်းအဆုံသာရှိပြီးအဆန်မရှိ။ပြည်လည်နဲ့ထိတွေ့တဲ့အခါမှာနှိုးမြေတွေတက်လာရတဲ့တဖြည်းဖြည်းကျွန်ကြီးကျွန်ငယ်တွေပေါ်ပေါက်လာတာဖြစ်လေ။ဒါကြောင့်မြဝမှာကျွန်ပေါ်တာအကြောင်းပြုပြီးမြဝကျွန်ပေါ်လို့အလွယ်တကူခေါ်ဝေါ်ကြတယ်။အထက်ကစည်းလာရည်ကျုံနဲ့ပြည်လဲဘက်ကရည်ငန်တို့ထိဆက်ရအရက်ဖြစ်တာကြောင့်မြေဩဇာကောင်းတယ်၊တတော်ရည်ကောင်းတယ်၊စင်စပါးဆိုင်ပြုံရင်ဖြစ်ထွန်တယ်၊ငါးပစုံအလွန်ပေါ်တယ်။ရှေးကမြဝကျွန်ပေါ်အရက်ဒီသားတွေမှာတတော်ရည်နေရာအနှက်ရှိကြပြီးတော့လူနေထိုင်တဲ့ရွာတွေတော့မရှိကြသေး။နောက်ပိုင်းစင်စပါးဆိုင်ပြုံဖြစ်ထွန်ခြင်းငါးပစုံရှာတာပေါ်ပြခြင်းတို့ကြောင့်အထပ်ပိုင်းဒေသလူတွေတဖြည်းဖြည်းရွှေ့ပြောင်းလာပြီးတော့ရွာငယ်လေးတွေပေါ်ပေါက်လာတာဖြစ်လေ။အခုအောက်ပိုင်းဒေသမှာလူစီကာလာမြို့တစ်မြို့ဖြစ်တဲ့ဘူကလေးမြို့နေရာမှာရှေးအခါကနဆုတတော်ရွေးပဲရှိခဲ့တယ်။ဘူကလေးမြို့အောက်ပိုင်းဒေသတွေမှာနေထိုင်သူမရှိသေးဘူး။ကျုံညိုကြီးဆိုရင်ကနဆုတတော်ရွေးညို့နေအောင်ကောင်းလာပြီးကြားနဲ့စင်တွေပေါ်မြလာတဲ့အထီးကရတော်ကြံမျိုးဖြစ်လေ။ပုဂလေးမျိုးရှိတဲ့နေရာတဝိုက်မှာတာမြရိုင်းတော်ရွေနဲ့ကနဆုတတော်ရွေပဲရှိရဲ။ပုဂလေးမျိုးနဲ့အောက်ပိုင်းဒေသတွေကိုလူတွေလာအောင်နေထိုင်မှုအစပြုခြင်းမှာကျုံတော်မျိုးစာရင်ပညာစရာနဲ့အဆက်အနွယ်တွေကြောင့်ဖြစ်လေတယ်။ပုဂလေးမျိုးစီကတိုးတက်လာပြီးနောက်ပိုင်းမှာတော့ပုဂလေးမျိုးအောက်ပိုင်းဒေသတွေမှာလာရောက်အခြေချသူတွေရှိရဲ။ဒါပေမဲ့အခုမျက်မှောက်ကလာတွေ့မြင်ရရွာလို့တော့မဟုတ်ပေ။ကနဆူတော်ရီတတော်ရီရဲ့မှာတော်လကားချောင်းရီမှာတော်လကားရွာရီတဲပြီးနေကြတာဖြစ်တယ်1940ခုနှစ်လောက်ကပုဂလေးမျိုးအောက်ဖက်မှာရှိတဲ့ကျုံညိုကြီးမှာကနဆူတတော်ရီရှိကြပြီးသေးတယ်ကြားနဲ့စင်တို့လည်းရှိသေးတယ်နောက်ပိုင်းရွာရီရောက်လာတော့မှဖောင်ဝင်မြစ်ကိုကူးသွားပြီးပြင်တွဲတတော်ရီကိုရောက်သွားကြတာဖြစ်တယ်ကျုံညိုကြီးဟာဥရှိန်နဲ့တမိုင်းနဲ့ပတ်သက်တဲ့အဓိကနေရာပဲဖြစ်ပေတယ်ကျုံညိုရဲ့မူလအမည်မှာတေလာရကျုံဖြစ်ပေမဲ့အဝေးကလမ်းကြီးရဲ့ကနဆုတတော်ရင်နဲ့မှိုင်းညိုနေရကြကျုံညိုရီလို့အလွယ်တကူခေါ်ရနေထိုအမည်တွင်ခဲ့တာဖြစ်လေတယ်။မိုးမျိုးစာရေးပညာစရာရဲ့နောက်လိုက်နောက်ပါတော့ရွာတဲပြီးနေကြတဲ့ရွာရီမှာထူးထူးခြားခြားကြောင်နဲ့တကားလို့အမည်ပေးတာရွာလဲအပါဝင်ဖြစ်လေတယ်။ကြောင်နဲ့နကားရွာမှာကျုံညိုရီအောက်ပိုင်းမှာရှိရဲချောင်းဝင်းတချောင်းရဲ့အတွင်းပိုင်းတနေရာမှာဖြစ်လေရဲနေထိုင်သူလူရေများပြီးတော့အင်ဂျီလက်တတော်များရဲချောင်းရုပ်တစ်လျှောက်မှာရွာရင်းရှိအဖြစ်အစီတန်းမြော့နေထိုင်ကြတာဖြစ်လေရဲထိုရွာမှာအင်ဂျီအင်ကောင်တွေတော်များပဲစီးပွားဥစ္စာပြည့်စုံသူတွေများရဲထိုရွာရွာလူကြီးမှာဥတ္တကဖြစ်လေရဲအသက်60အရွယ်ရှိပြီးဥပဒေရောကောင်းတယ်ပင်ဒီအင်ဂျီကိုအမြဲတမ်းဝိလိရှိပြီးရောင်တစောင်းထုံထားပြီးတော့ကိုယ်ကမပြတ်ဝါနေတတ်တယ်သူမှတမီးနှစ်ယောက်ရှိရယ်ညာနှင်းပြူနဲ့ညာသိန်းကျူတို့ဖြစ်လေရယ်ညာနှင်းပြူကအသက်25နှစ်အရွယ်ရှိပြီးညာသိန်းကျူကအသက်23နှစ်ပဲရှိသေးတယ်ညီမနှစ်ယောက်စလုံးရုပ်ရည်ချော့မော့ပြီးရုပ်ချင်းကလည်းစင်တူကြတယ်၎င်းရထိတ်မှာရှေးရလူတွေတည်ထားခဲ့တဲ့စီရီဟောင်းတစ်စုရှိပြီးအခုအခါမှာတော့ပြိုကျပြက်စီနေပြီဖြစ်တဲ့အုပ်ပုံပေါ်မှာရောက်နေလေတယ်ထိုဖျက်ပြက်ရှိရာကိုတော်ရထွက်လာတဲ့ကြောင်နဲ့ကြည်ရင်းနဲ့မြေတွင်းကထွက်လာတဲ့နှကားနဲ့ပုတ်တံတူတဲ့ဥကောင်းမှာအမောက်ပါတဲ့အစင်းအောင်မွေမကြာခဏလာရောက်လေးရှိရဲ့မွေတွေမှာနကားတကောက်လို့အရွယ်စားကြီးမတယ်လို့ကြောင်နဲ့ကြီးရရလဲအကောင်အရွယ်စားကြီးကြတယ်။တာမန်အိမ်မွေးကြောင်တွေထက်နှစ်ဆသုံးဆပိုကြီးကြတယ်။ဒီလိုလို့အနဲ့ရောင်ဖြစ်ရောမကခြေသက်လက်သေးတွေနဲ့မျက်လုံးတွေပါအနဲ့ရောင်ဖြစ်တယ်။ခြေသက်လက်သေးချုံတွေမှာကြားနဲ့စတဲ့တူရဲ့လက်သေးတွေလို့ခြုံထက်လာလေရဲ့ကျောင်းနဲ့ကြီးရတခါတရံရွာထဲကိုရောက်လာတဲ့အဲ့လိုရောက်လာရင်ရွာသူရသားတွေကအန်ဒီရမပေးတဲ့အပြင်ထမင်းနဲ့ငါးဟင်းတွေရှိရင်တော့ချကြွေကြတယ်ကျောင်းနဲ့ကြီးရလည်းရွာသူရသားတွေကိုအန်ဒီရမပေးတခါတလေတခေါက်ချင်းနှစ်ကောင်ချင်းရောက်လာပြီမဲ့တခါတရံမှာတော့ကောင်တော်တော်များများလာရောက်လေးရှိရဲ့ထိုကျောင်းနဲ့ကြီးရမှာလာလို့ရင်တော်တော်ရထွက်လာပြီမဲ့မိသည့်နေရာမှာနေရတော့မတိရပဲအဲ့လိုပဲနဂါနဲ့ပုတ်တံတူတဲ့အစင်းရောက်မွေတွေလည်းရောက်လာကြတယ်သူတို့မှာဦးကောင်းနဲ့ကြောရိုးမှာနဂါလိုအမောက်နဲ့အတက်တွေပါပဲ
ကိုလုံးမှာအကျေးကွန်တွေရှိရတယ်။တကိုလုံးအစမ်းရောင်နဲ့အညူရောင်တွေရှိကြပြီ။ညလုံးတွေမှာအနီရောင်ဖြစ်တယ်။မွေရွေလာရင်လည်းကြွားရောက်တဲ့ထီရောမလာကြပဲ။ကြွားထိုင်းမှာရှိရဲ့စီရီပြည့်ရှိရဲ့နေရာလောက်ပင်လာလိမ့်ရှိပြီ။တော်ရုပ်ပြောင်းဝင်သွားတာများတယ်။အဲ့လိုကြောင်နဲ့နဲ့ကားတွေလာလိမ့်ရှိရာကြောင့်ကြွားနေမယ်ဦးရော။ကြောင်နဲ့နဲ့ကားရောလို့စမ်းစမ်းပြပြအညီပေးထားတာဖြစ်လေ။ဦးတ
နကားဆိုတာကုနဝင်းကြီးရဲ့နာမည်မျိုးပဲ။ကျောင်းနကတနင်္လာနဲ့စနေတွဲထားတယ်။တနင်္လာနေ့စနေရက်ခုနှစ်ဆိုတော့နှမျိုးပေါင်း900ရယ်။နကားကစနေနဲ့တနင်္လာတွဲထားတော့ခုနှစ်နှစ်ဖြစ်တယ်။ပေါင်းရင်900ပဲရယ်။နကားနဲ့ကျောင်းနဲ့ကျောင်းနဲ့နကားဘလို့ပဲပေါင်းပေါင်း900ပဲရယ်။ဒါကြောင့်ဒီနဲ့နာမည်ထုတွဲထားတာနဝင်းရတယ်လို့ကက်ကင်းလဲမိရယ်။ဒီလိုမိရဲ့အတွက်မတော်ရွာနဝင်းကကင်မီလို့ရန်တက်ရှင်ရဲ့ရွာတရွာဖြစ်ခဲ့ရဲ့လို့ပြောပြဘူးတယ်။ဒါပြင်ရွာမှာရှိတဲ့အင်ဂျီအေးတော့မှလည်းတတ်တဆဆိုင်တရားရှင်လုံးရှိရဲ့။ဦးတက်ကသူ့အုပ်ချုပ်တဲ့ရွာမှာအင်ဂျီတရားရှင်လုံးထက်ပိုရဖြတ်ခိုင်းတယ်။တလုံးပြတ်သွားရင်ထိုနေရာမှာတလုံးပြန်ဆောက်ပေးတယ်။လူမရှိရင်လည်းဒီတိုင်းပဲပိတ်ထားတယ်။တကယ်တော့ထိုရွာကိုနဝင်းကကင်မီရဲ့ရွာတရွာဖြစ်လေရဲ့။ကိုနဝင်းကကင်းမီရဲ့ထိုရွာအိမ်မှာမိသည့်အချင်းကလေးကထိုကျုံးကြီးပေါ်မှာရှိနေရတော့ဘယ်သူမှမသိရပဲအဲ့လိုမသိရချင်းမှာတခြားအကြောင်းတော့မဟုတ်ထိုရွာမှာနေကြတဲ့ရွာသူရွာသားတွေကအပြုံထွက်လို့မရှိသလိုအပြန်လူတွေကလည်းထိုချောင်းနဲ့ဒီကူတကလာလို့မရှိရကြောင်းပဲကျောင်းနဲ့နကားရွာရွာလူကြီးဥတ္တကမှာချောမော့လာပါတဲ့သမီးနှစ်ယောက်ရှိရဲ့မြန်နှင်းဖြူနဲ့မြတင်းကျူတို့ဖြစ်ပြီးတလားတစ်ခါလောက်တော့အပြင်ကိုသွားလို့ရှိရဲ့သူတို့တောင်းတဲ့နေရာမှာကြောင်နဲ့နကားရွာရှိရဲ့ချောင်းနဲ့မျက်စောင်းတို့မြင့်လေလောက်မှရှိရဲ့မဲလေးကျုံလို့အမည်ပေးထားတဲ့ကျုံရှိရာဖြစ်လေရဲ့လင်းငယ်တစ်စင်းနဲ့နှစ်ယောက်ထဲသွားကြတာဖြစ်တယ်။ထိုကျုံမှာကံစိုးသူမောင်ရှင်ရောရေစာချကြွေရနေရာဖြစ်ပြီးကျုံထိပ်မှာလောင်းလေဝမ်ပိုက်အရာတွေကပျောက်ပြတ်မသွားပဲအခုထိရှိသေးတယ်။ညာနှင်းပြုံနဲ့မြတ်တင်းစုတို့ကလင်းငယ်တစ်စင်းနဲ့လာပညာနဲ့လာကွင်ညာရောက်တိုင်းမဲလေးကျုံကိုလာရောက်လို့ရှိရဲ့လီယိုတောင်ဆက်မှာရက်ထားပြီးတော့နှစ်ယောက်သားတောပေါ်တက်သွားလေးရှိရယ်။ဘယ်ချင်းပြန်ပြီးတော့ထွက်လာရလို့တော့ရွာသားရောင်မသိ။အချိန်ကာလမှာ1940ဝန်းကျင်ရောက်လာပြီမဲ့ပုံကလေးမျိုးနေရာမှာနေထိုင်သူများလာတယ်။ထိုနေ့ကတည်င်းကျွလာပြင်းနေဖြစ်လေရယ်။တည်င်းကျွလာရောက်ရင်မုံမကုံသေးပြီမဲ့အောက်ရီဆုတ်သွားပြီဖြစ်တာကြောင့်ငါပစုံနဲ့ဖန်ဆီးလို့ရနိုင်တဲ့ရာသီဖြစ်လေရယ်။ဒါကြောင့်တည်င်းကျွတာနဲ့ငါဖန်သမားတွေကရိယာတစားတွေပြင်ဆင်ပြီးတော့ငါဖန်ထွက်ကြရယ်။ကျချောင်းရမာနေရဲ့တန့်ဖိနဲ့တွန့်ရှိလိုညီကိုနှစ်ယောက်လဲလီဘောငါဖန်ကရိယာတွေတင်ပြီးအောက်ပါရုံစုံစင်းလာကြတယ်သူတို့နှစ်ယောက်ကနေလက်ပဲရေးကြချိန်မှာရွာထွက်ခဲ့လျာညနေဆောင်ရောက်တော့မဲလေးကျုံရောက်ကြတယ်ထိုကျုံကိုတခြားငါဖန်သူတွေမလာရောက်တာကြောင့်ငါပစုံအရများတယ်ထိုနေရာရောက်တော့တောင်ဆက်မှာတိုက်ဆိုင်ချင်းပိုက်တွေမြုပ်ချင်းလက်နာရင်းတွေတားချင်းစားရတွေပြုတ်လုပီးရနဲ့ပါလာတဲ့အစာတောက်တူစားတောက်ပြီးတော့တေးတမော့နာကြတယ်နေဝင်တရောအချင်းရောက်တော့အနောက်ဖက်ကန်ကလင်းငယ်တစ်စင်းဖြတ်ကူလာတော့မြင်လိုက်ရတယ်။ပထမတော့ငါးဖက်လေးတစ်စင်းလို့ထင်ပေမဲ့မနီမိုးရောက်တော့မှမဟုတ်မှန်းသိရတယ်။လေပေါ်မှာအမျိုးသမီးနှစ်ယောက်ပဲပါတယ်။ထိုမင်းကလေးနှစ်ယောက်မှာညာနှင်းပြုံနဲ့အမြတင်းကျူညီမဖြစ်ပြီးလာပညာမှာလာနေကြအတိုင်းမဲလေးကျူကိုလာရောက်ကြတာဖြစ်လေ။သူတို့လေးနဲ့မနီမိုးရောက်တော့လေကိုကြိုးချီထားခဲ့ပြီးကျုံးပုတ်တက်သွားကြလေ။တန်းဖိနဲ့တန်းရွှေတို့မှထိုမြင်ကွမြင်တဲ့အခါမှာစိတ်ဝင်စားသွားတယ်။ဒီကျုံးမှာလူနေရလို့မကြမိပါဘူး။ဒိမင်းကလေးနှစ်ယောက်ကအချိန်မတော်မှဘာလာလောက်တာလည်းမသိဘူး။ငါတို့လိုက်ကြည့်ကြမလား။ထိုနောက်နှစ်ယောက်သာဓာတလက်စီကမီရောတောပေါ်တက်လိုက်သွားကြတယ်။ထိုတောမှာတောကြီးမျိုးတော့မဟုတ်။ကျုံးကအနောက်ကပေါ်လာတဲ့ကျုံးဖြစ်တာကြောင့်ပေါက်နေတဲ့တစ်ပင်တို့မှလည်းတက်တန်းနူးကြသေးတယ်။အများအပြားတော့တောပေါ်မှာလမှုပင်တွေဖြူတော်တွေပဲရှိပြီးတခြားတစ်ပင်တွေကတင်းနူတွေပဲရှိသေးတယ်။ဒါမဲ့ရာတီဥတုနဲ့ရေမြင့်ကောင်းလာတာကြောင့်ပေါက်နေတဲ့တစ်ပင်တို့မှနှစ်ကာလတိတ်မကြခင်ပါတစ်ပင်တွေအဖြစ်ရောက်နေကြပြီဖြစ်တယ်။တန်းပင်နဲ့တန်းရွှေတို့လည်းတနေရာပြီးတနေရာလိုက်ရှာပေမဲ့အမျိုးသမီးနှစ်ယောက်ကိုမတွေ့ရ။ဒါကြောင့်အံ့ဩနေရဲ။စိုးစိုးမှတက်သွားတာကိုမြင်လိုက်ရတည်ရဲ့လေ။ဘယ်နေရာရောက်သွားပြီလဲ။ငါတို့လိုက်လာမှန်းသိလို့များပုံနေရလား။ဓမ္မမောငါတို့တရေချောက်နေရလား။တရေချောက်တာဆိုရင်တောပေါ်ဆင်းလာပြီးတော့ချောက်မှာပေါ့။မြင်ထရတော့လေနဲ့တကူတကလာပြီးတော့ခြောက်ပါမလားအဲ့လိုပြောပြီးစိတ်မကျေနပ်တာကြောင့်တနေရာပြီးတနေရာလိုက်ရှာလေရာမင်းကလေးနှစ်ယောက်ကိုတော့မတွေ့ရပဲတကောင်တွေပေါ်မှာစောက်ကြောက်ထိုင်နေတဲ့ကြောင်နဲ့ကြည်တွေကိုပဲတွေ့ရတယ်တကောင်ချင်းမဟုတ်ပဲကောင်တော်တော်များများကိုနေရာမှာတွေ့ရတာဖြစ်တယ်
ောင်းနှက်တွေ့ရလဲအများကြီးပါလားရိုးမှရွေလားအဲ့လိုပြောနေစင်မှာသူ့ပြင်မှာထိုင်နေကျောင်းနှက်ကြီးတွေကအောက်ကိုခုန်ဆင်းလာကြတယ်အချိန်နေမကောင်းမှန်တည့်ရဲ့ခါမှာတန်းပိနဲ့တန်းရှူနေရမှာလာလန့်အတိုင်းကလေးရှိရောက်ပြန်ဆင်းပြေးကြတယ်ကျောင်းနှက်ကြီးတွေကလည်းမန်ဖီတန်းတွေပေးပြီးအနောက်ကလိုက်လာကြတယ်နှစ်ယောက်သားမပြေးုံတမဲ့အမြန်လာလေရာကန်းဆက်ရောက်တော့ကန်းဆက်မှာကျိုးချီထားတဲ့သူတို့လေကိုမတွေ့ရတော့ဘူးရှိစမမိချောင်းတွေကခေါင်းတင်ပြီးတော့အစင်သစ်ဆောင်နေရဲ့ကန်းစမတို့လီမရှိတော့ပေမဲ့စစောအမျိုးသမီးနှစ်ယောက်စီးလာတဲ့လေရတော့ရှိနေသေးတယ်ထိုလေးရှိရောက်တော့ဘူးစိတ်ကူပေမဲ့ကြောင်နဲ့ကြီးနောက်ဆက်နေရကြတော့လို့မရခဏကြတော့တော်ရမင်းကလေးနေရာပြန်ထွက်လာပြီးလေးရှိရောက်ဆင်းသွားကြတယ်ဟေးငါတို့လေခဏလောက်ငါပါညောတော့ငါတို့လေကိုလိုက်ပြီးတော့စေ့ကျင်လို့ပါအဲ့လိုပြောပေမဲ့တစ်ချက်သာလေးကြီးပဲလေကျိုးဖြုတ်ပြီးရီလေကိုပြန်ထွက်သွားလေရောတယ်မြစ်ထဲမှာမောင်ဤတန်းစားပြူလာပြီရေစီးနဲ့မျောသွားတဲ့လေကအဝေးကိုရောက်သွားပြီလေထဲမှာရေနဲ့စားကြရီပါသွားတဲ့အပြင်တခြားပစ္စည်းတွေလည်းပါသွားတယ်သူတို့ရောက်နေတဲ့ကျုံမှာလူသူရောက်ပေါက်နေတဲ့ကျုံဖြစ်တယ်ငါးဖန်သမားအချို့နဲ့တခုတ်သမားတွေတခါတရမ်းမဲ့ရောက်လာတဲ့နေရာဖြစ်တယ်စားကြရမရှိရထက်တောက်ရမရှိရင်တော့အခက်တွေ့ကြတော့မယ်မြစ်လေကိုရောက်နေတဲ့အမျိုးသမီးနှစ်ယောက်လော်သွားတဲ့လေကတဖြည်းဖြည်းကျူးညူဘက်ကိုရောက်သွားပြီတဖြည်းဖြည်းဝေးသွားပြီသူတို့နှစ်ယောက်ရှိရာကိုတဖြည်းဖြည်းနှီးလာတော့ကြောင်နှက်ကြီးတွေပဲဖြစ်တော့တယ်မျက်နှာပိုင်းရောက်တော့မဲလိတ်ကျွန်းပေါ်ကစူးစူးဝါအဟစ်တန်တွေပေါ်ထွက်လာတော့တယ်တနေ့ကုံညင်းတဲ့မြစ်ဘက်ကလောင်းလေတစ်စင်းစုပ်ဆင်းလာလေရဲ့လေအမျိုးအစားမှာလောင်းလေအမျိုးအစားဖြစ်တယ်ကြီးမားတဲ့လောင်းလေတွေမှာတက်တော့ဆင်းရမှာတော့လကောက်အယောင်းဝယ်ပြုတ်လို့ရမှာတော့လကောက်အသုံးပြုကြတယ်ရှိခါမြဝကျုံမဒိတာရရှိရဲ့မြစ်တွေ့ချောင်းတွေမှာလေ၍အုံပြုတ်ပြီးတော့အယောင်းဝယ်သွားလာရတယ်။ထိုလေ၍ကိုဈေးလေလို့ခေါ်ပေါ်ကြတယ်။အခုမြမောက်ကာလာမှာတော့ဈေးလေ၍ကိုမတွေ့ရတော့ဘူး။ဈေးလေလို့ခေါ်တဲ့ကောင်အယောင်းဝယ်ပြုတ်တဲ့လေ၍မှာအများအပြားတော့လောင်းလေ၍သာဖြစ်ကြတယ်။အခုကုံညင်းတက်မြစ်ရိုးတိုင်းကုံသေးလေးတစ်စင်းစုံစင်းလာလေရဘူကလေးမျိုးရောက်တဲ့အခါမှာခီးတစ်ထောင်ဝင်လာကြတယ်။လောင်းလေတစင်းဖြစ်ပြီးလေပေါ်မှာအညာအရက်ထွက်တဲ့ကုန်ပစ္စည်းတွေပါလာတယ်။လေပန်ရှင်ကတော့ဥမွန်တော်ဖြစ်လေရဲ့။တခြားသူတွေလည်းပါလာကြတယ်။ဥမွန်တော်နဲ့ရင်းနေရဲ့ဥပန်ကောင်လည်းပါတယ်။သူတို့နှစ်ယောက်အပြင်နောက်ထပ်၅ယောက်လည်းပါသေးတယ်။ထို၅ယောက်မှာနေမောင်ကဈေးရောက်လာမှတော့လကားငွေကြေးတွက်ချက်ရမှတော့လကားတာဝန်ယူပြီးကြံလေးယောက်ကလေထိုးသားတွေဖြစ်ကြတယ်။စောတိငမဲအောင်နဲ့ထွန်ခအမြဖေတို့ဖြစ်ကြတယ်။စောဒီနဲ့ငမဲအောင်ဟာလူရွယ်တွေဖြစ်ပြီးထွန်ခနဲ့မြဖေတို့ကအသက်30ကျော်ရွယ်ရှိတယ်။ညနေပဲရောက်တော့ရေစိတ်ကိုရေချိုးဆင်းလာတဲ့လူကြီးတယောက်ကိုဥမွန်တော်ကမေးမြန်းကြည့်တယ်။ဒါဘာမျိုးပါလဲခင်ဗျာ။ဥမွန်တော်အပါဝင်ကလေးပေါ်မှာပါသူတွေကထိုခိုင်းနဲ့မရောက်ဘူးလားကြောင့်စုံစမ်းကြည့်ရဖြစ်လေတယ်။တခြားဟုတ်ပါဦးလား။ဘူကလေးမျိုးလို့ခေါ်တယ်။ဒါတော့တစ်ခေါက်မှမရောက်ဘူးလို့မေးပြရစီ။အောက်ဖက်မှာရောရွာကြီးရောင်ငယ်ကြီးရှိပါသလားဈေးရောက်သွားကြမယ်ဆိုရင်တော့ရွာတိတ်မြတ်မြတ်မရှိလာပါဘူးကျုံညူကြီးအထီးလောက်ပဲရွာလေးရှိပြီးဖောင်ဝင်မြက်ရောက်ရင်တော့ဟိုဘက်မှာရွာမရှိတော့တတော်ရွေပဲရှိရော်ရဲဗျတခုတော့ရှိရင်ဖောင်ဝင်မြက်အတိုင်းပင်လယ်ဘက်ကိုတရေကျနှစ်ရေကျလောက်ဆက်ဆင်သွားရင်တော့ပင်လယ်ဘက်မှာစီးပွားရေးကောင်းကြတဲ့ရွာကြီးသုံးရွာရှိတယ်ဘာရွာတွေလဲကတုံအေးရအမားဆွေရွာကြီးပဲငါးဖက်နဲ့အလုပ်တွေနဲ့စီးပွားဖြစ်တဲ့ရွာကြီးတွေပေါ့အဲ့ဒီရွာရီအထီတာရအောင်သွားပြီးရောင်းမယ်ဆိုရင်တော့ခမရလေးပေါ်မှာပါတဲ့ကုံတွေဝေးတာလီပြီကိုဘလူးဝင်တဲ့အတိုင်းချက်ချင်းကုံသွားပါလိမ့်မယ်ကြားတာတော့အရှိစရာပဲဒီကနေလမ်းမတွေ့ရွာရီရောင်းချလို့အဆင်မပြေတော့သူပြောတဲ့အတိုင်းပဲပေလဲဝါရအောင်သွားတင်သွားကြရုံမို့ထိုညကဘုကလေးမျိုးစိတ်ကံမှာတညာအိပ်ပြီးနောက်တနေ့မနေ့ရေပြန်ကြတဲ့အခါမှာစုံစင်းကြလေရယ်စုံစင်းရမှာဘုကလေးမျိုးရဲ့ရှေ့နောက်ကန်တွေမှာရွာရီတွေ့ရတာကြောင့်ထိုရွာရီဝင်ရောက်ပြီးပါလိုက်ကွန်ပစ္စည်းတွေကိုရောင်းချကြလေတူစုရွာတွေကချောင်းတွဲပိုင်းမှာရှိကြပြီးဈေးလေရောက်မှတည့်အခါမှာလင်ငယ်လေးနဲ့ထွက်လာပြီးလိုရဲပစ္စည်းတွေကိုလာရောက်ဝယ်ယူကြတယ်အဲ့လိုနဲ့တရောင်ဝယ်တရွာထက်ရောင်းချပြီးတော့တရက်နဲ့ကြာတော့မှကျူးညွယူရောက်ခဲ့လေထိုချိန်ကာလကတတော်ရရှိနေသေးပြီးဈေးရောင်းကောက်လာရတာတော့မတွေ့ရတော့ဘူးရေတက်ချိန်ရောက်တော့ချောင်းဝါကျဲတစ်ခုနာမှာလေရက်ပြီးမနှက်စာထမင်းတို့စားတော့ကြတယ်အချင်းနေလေပိုင်းမရှိသေးပေမဲ့ရာတီဥတုကမှုံမိုင်းနေတယ်။သူတို့ထမင်းစားနေတဲ့အချိန်မှာအော်ဟစ်တဲ့အတန်တွေကိုကြားလိုက်ရတယ်။ကြောင်အော်တဲ့အတန်ကြတော့ချောင်းထဲကလေငယ်တစင်းထွက်လာတာကိုမြင်ရတယ်။လေလော်လာသူကအသက်ရွယ်ကြီးပြီဖြစ်တဲ့အမေကြီးတယောက်ဖြစ်ပြီးဥကောင်းပေါ်မှာခမောက်တလုံးစောင့်ထားတယ်။
ตัวลีชิเอาหล่อลาบีนายเอาตัววิ่งกับพี่ลีนายเอาลันเน่ลันสวยทาร์ไลเดลองลีปอมากรมยิ้มสวยติงทาร์จ้าชีพเนี่ยต้องปิดแค่เมมยินหน่อยเพราะพารียังบุบาเลยมุกเป็ดตีสายยาวหน้าบ้าสาบีสาจ้าบ้าล่ะทำไมสาบีโชว์ได้แต่บอกเนี่ยสาตาวจ้าลีเดนี่มันว่าลืมยานาจ้าเมย์ยังในมุดอยู่อารมณ์วัยอยู่ไรจ้าเลยแต่เดี๋ยวสิยังในลืมยาล่ะฮู้ป่าเลยพ่ออันยาปากกาทักกงในป่าไปทีลูกพี่สตอเบ้เนี่ยทันยาไปเนี่ยยังเก็บไว้ลูกเจ้าจ้าสตอเบ้ทับยีเนี่ยทันยาทับยีตายังไรเดแต่เดี๋ยวพ่อไปอยู่อะไรทีเช้าเนี่ยป่าเบ้แต่เมื่อจู่ๆเนี่ยอยู่อาศัยชวนนั่นเมียเจ้าเนี่ยนักอายุอะไรทุกสักการะเราอุโมทว่าอุปนกรรมยานาวจะชัดจีไรเดชวนนั่นเมียเส้นบาลาเอ็งจะยอมยาล่ะที่อาจจะเล่าด้วยสิบาร์ที่ลุงนิยมยุ่งมาเอ็งจะที่อาจจะเล่าเชื่ออยู่อาศัยไหมที่อารอท่านอ่อนยาเลยเอาผ้าด้วยมาอยู่อาศัยสิบาทีละชวนมันสิบาบ่าวแต่ตัวรีเป็นสิบาเลยไปเลยว่าอย่างนั้นอยู่อาศัยสิแต่แต่สิยังไม่สวยนะจู่ๆอยู่เอาลาบียาวมาละชวนจีนี่เอ็ดูยามยาล่ะเอ้ยสิหนีบียาวไม่สวยเลยลีบมาไปกบพิสิบกบนายมาเลยแต่เดี๋ยวย้อนตัวเวลาพอไม่ไว้บ่าวที่เช่าจ้างเวลาย่างไหนมาเลยถ้าพี่จะดูเลยย่างเช่าลูกเวลาย่างไหนล่ะชีพี่จะทุวันในทุวีเวลาย่าไปลูกพี่ไอเมียเลี้ยวเปลี่ยนความเท่าไหร่จงนั่นเมียทำให้สาวลูกเข้ามาเลยช่วยเอาใจเข้ามามีหลายย่าไปลูกพี่นะเลี้ยวเช่าเนี่ยลองเห็นตัวเลยหรอเนี่ยถูกค่ะอุปนกรรมก้อนวัยตัดเพียงจะเช่าไหลเดอุปนกรรมเป็นลูกตัวใหญ่เลยลูกอุโมงค์ทำมีถ้าเราขมยาตบออกมาไหมจู่อธิบายหน่อยจู่ดูลายสิจิโน่ตัวมีข้อตัวอะไรพิมพ์มาบ่ปกติสิแกมาตัวใหญ่ตัวพี่หรอเอาไปแบบมาอยู่อาจุยไม่ใช่หรอเว้ยกูเลยที่มาเอ็งจิตยาจะเล่าเชื่ออยู่อะไรสินี่บ้าล่ะตัวมันตีลูกเล็บพิมพ์มาบ่จู่ตัวพี่หรอหน่อเป็นเล็บเส้นอะไรใส่ตีเช้าเนี่ยเหวี่ยงจีก็ไม่เท่เนี่ยทุกการนี่มาว่าเหวี่ยงเลยจู่หน่อกูมาตัวมีเลยคลีเล่มาทายเนี่ยพ่อยาจู่หน่อคลีเนี่ยทายกันเลยแล้วกันนะไม่อยู่คลีอันนี้ต้องไปเจอเราเนี่ยเลยตุลากันน่ะไปเล่าไปสิอ่ะมีนายทำไมเจ้าเสียไม่ใช่เปล่าไม่เพี้ยสิเพี้ยสุดอ่ะแอนดี้ไม่ใช่ไหนมาถ้าได้ตุไปตัวเลยไปบ่งหวยเลยจีเปล่าอุโมทว่าไอ้เที่ยงหวยอยู่ประสบต้นชาจีขามาทุลุจจาหวยงาจะพยาตุยาเลยหวยงาจีขามาแต่พักกันโนบันวิปาบีจะแต่พักจองยกูนักปัทหายยกไปทีมาอุโมทว่าปีอาจาอุปังกาเล่นอยู่ปีอยู่จีไรเดปลุล่มเลยอุปังกาตัวว่าตาลาซีจินจาลุสะดวยลาลงมาแล้วตัวจีจาราบอบยาทีนี้ยีแต่จีมันมีอยู่นอกจากนี้ยีเป้จีมาเป้หุ่นจีจาราบอทุนย่ามีแกนจีมาเป้เจ้าชาบีอยู่แต่เนี่ยเอลี่ยาเนี่ยเชียวดอแกนสมาชีตุบุนวิบวะทุลุจ้าจ้าเจ้าเอาแต่หนูจ้าไรยาเลยแต่สาวโมลาเป็นเนี่ยยาวแค่ไม่พิจารณาเนี่ยนี่สาวนาจ้าอยู่ในหนูจ้าสาบอยู่ลาบีเชื่อใจเจนพิจารณามีเทมาหลังจากกูเลวิทานี่เองนี่วันจะยาวปีโมมีเทมางาพโมทว่าไรลีอชูตุยาเลยยาวไปจดไรชีพเป็นตัวมาพิลูงาพโมนี่ยาวเจ้าเอาตัวนี่พิลีเองนี่มาว่าลีเป็นเส้นประมาทายเองมีเป็นประกูเล่นจีนี่เองนี่มาเหงาจริงนี่สิมาเว้ยชีพเป็นตัวมาพิจารณาอธิการเอากูซีเนียร์ยาจะพี่พี่เฉยจังเลยเอาปากกาที่เป็นตัวลายชาแกนเซตเช่าไลน์ปุ่นหน่วยปอดหัวลายชีเด็กคนนี้มาใจลิชเย่ลีชาไลน์จะกุกลีวิทาลายแกนเซตเลมูดอริชาชีเด็กเจนยี่จ้าเจนยาวมาเฉยแม่แม่ออบีเร่ปงเงาออดหน่วยปอดหัวลายนี่มาตัวดอมยินตั้มยาจ้าตั้มยาแต่เซนพี่เนียชาเป้สมาที่เอาเทถ่ายมีมีพักกูแลนจีนี่เลยชีเด็กเจนยาวดอเมลี่จุนปากาลีดเส้นทัวร์ไปมีกูพี่กูไล่มีเทมาเลี้ยงเอาตัวไม่ช่วยอะไรจ้าแต่ตัวกูก็รู้มันยังไงนี่มาสิเทมาโรงาพันลีดเส้นพี่เมทินาจ้าอเมตเมลี่จีนี่มีเลี้ยงลายโรลีบมาลูเลี้ยงปาลาเราตุยไอลีอูลีเปมาชาวใจเนี่ยก็โหลดแต่เช้าจีเนี่ยโหลดลาบีลีวันเลี้ยมาโรมีอุตมีเนี่ยถ่ายไล่ลาเลยจีนี่ยังมาไม่เลยมามีวิสัยลาจ้าคลิวมันยังรอไปขณะจ้ารอตัวเลี้ยนเอาปากกาจะพี่ๆหล่อลายคลิวจะสนุกเย็นด้วยยาเลยด
ီတစ်ခါမှာတော့လေးဘောမှာအမျိုးသမီးနှစ်ယောက်ပဲတွေ့ရပြီယောက်ျားနှစ်ယောက်တော့မပါတော့ဘူးနီမောင်တို့လေနာယောက်တော့ဝင်ကတ်တယ်ထိုကားမှာနှစ်ယောက်စလုံးမှာအသက်ချင်းမကွာလာပဲရိုးရိုးချောမောလာပါတွေဖြစ်တာကိုတွေ့ကြရတယ်ဇေယောက်နဲ့လေညာလာရှင်ဟုတ်ပါတယ်ကျမတို့ရွာဇေးလေးကိုမျိုးနေကြတာတခြားမသွားသေးဘူးဆိုရင်လေကျမတို့ရွာဝင်ခဲ့ပါလားဒီချောင်းထဲမှာပါပဲကြောင်နဲ့နဂါရွာလို့ခေါ်ပါတယ်ရှင်မနဲ့လင်းရင်တော့ဝင်လာခဲ့ပါမယ်အကိုတို့ကဒီနယ်ဘက်ကိုမရောက်ဖူးသေးလို့မသိတာဖြစ်မယ်ဒီညတဝိုက်မှာတောက်ကျက်နေတဲ့ဓမြအဖွဲ့ကြီးရှိတယ်သူတို့ကလေအရှိတ်ဘဓမြချောင်းဘက်မှာစကန်ချပြီးတော့မြစ်ထဲမှာသွားလာနေတဲ့ကုန်တယ်လေးတွေကိုဓမြတိုက်လိရှိတာဒါကြောင့်ဒီနေရာတွေမှာမြစ်ပြင်မှာထင်းထင်းပေါ်မတည်သေးကြဘူးအခုလိုပြပြတာအကျေစုတင်ပါတယ်ဒါဖြစ်ဘယ်လိုလုပ်ရမလဲအခုရေလဲတက်ပြီဆိုတော့ချောင်းထဲဝင်ပြီးတော့ကျမတို့ရောက်တခါလေးလိုက်ခဲ့ပါလားကျွန်တော်အဘားတို့ပြောပြီးတော့အစဉ်ပြေဝင်ခဲ့ပါမယ်လို့ပြောလိုက်လေရာအမျိုးသမီးနှစ်ယောက်ကသူတို့လေကိုချောင်းထဲလုံဝင်သွားလေတော့တယ်ထို့အခါမှာလေပေါင်းမိုးတဲ့ကနားစွန့်နေတဲ့ဥမတော်ကလှမ်းမိတယ်နီမောင်ဘသူနဲ့စကားပြောနေရလဲနီမောင်လေပေါင်းမိုးထဲဝင်သွားပြီးတော့ကျိုးအချောင်းပြုတ်ပြလိုက်တယ်ဘလို့လုံကောင်းမလဲသူတို့ပြောတဲ့အတိုင်းချောင်းထဲဝင်နေတာပို့ပြီးတော့စိတ်ချရမယ်ထင်တာပဲဒီညာရွာကိုရောက်တာမရောက်တာတည်းမြင်ထဲမှနေရထတော့ပိုပြီးစိတ်ချမယ်ထင်တာပဲသူတို့ကလာစေချင်လို့တကူတကခေါ်มาတော့တွားကြတာပေါ့ဥပန်ကောင်ကပြောလိုက်တယ်လူဖြစ်ဖြစ်ပရလောကသားပဲဖြစ်ဖြစ်လူလားလို့ခေါ်တဲ့အခါမှာတွားတာကောင်းတယ်မလူလားတဲ့အချိန်ရောက်မှတွားမင်းအန်ဒီယန်နဲ့တွေ့ရတဲ့လို့ပြောတော့မှဥမွန်ထွန်လည်းချောင်းနှင်းဝင်မို့လေသားတွေကိုပြောလေတယ်လေတကြီးကအမိတ်ပြီးတော့လေတိုးသားတွေကလေကျိုးဖြုတ်သူဖြုတ်ထိုးဝါနှုတ်သူနှုတ်ကြောင်ဆူဆွဲတင်သူတင်နဲ့အလို့ရှုပ်လေတော့တယ်အချင်းညာဦးပိုင်းကြော်လာတာကြောင့်ရေးတက်ပြီးချောင်းထဲမှာရေးများလာတယ်ကောင်းကင်မှာလည်းတစောင်းမောလာပညာလာရောင်ကတက်လာတာကြောင့်အလင်းရောင်တွေရလာတယ်ညချင်းဖြစ်တာကြောင့်ဦးမော်တော်မျက်စိမကောင်တာကြောင့်နီမောပဲစင်ပေါ်ကတက်မကန်နဲ့တောင်းဝင်ယူပေးရတယ်လေဦးပိုင်းမှာတော့စောတိငမဲအာထုံခါနဲ့မြဖြူလေးယောက်ကတောင်းဝင်ယူကြတယ်ချောင်းကအတွင်းမရောက်လာတော့အနှဲငယ်ပူချင်းလာတယ်ဒါမဲ့ရေများလာပြီဖြစ်တာကြောင့်လေးတစင်တော့ချောင်းချောင်းသွားလို့ရတယ်။နီမောင်တို့ချောင်းနှင်းဝင်သွားတော့ခိုင်းတော်ရွေရဲကကြောင်အော်တန်တွေကြားရတယ်။ညောင်ပိုက်အချိန်ကျော်လာတော့တစောင်းမုံးလာပညာကောင်းကင်မုံတက်လာလေရာပောင်းဝင်းချင်းတစ်ခုလောမြင်တွေ့နိုင်တယ်။ဒါမဲ့ခိုင်းတော်ရောက်အော်နေတဲ့ကြောင်တွေတော့မမြင်ရပြီ။နီမောင်တလန်းလုံးကြောင်အော်တန်တွေကြားရရဲ့ဒီရက်ကကြောင်တော်တော်ပုံပုံရတယ်။ရှေးဘက်မှာကြည့်နေစောတီကလမ်းပြောတယ်။နီမောင်ကတော့လေဦးဦးပဲခယူးဆက်ပြီးတော့ကြည့်နေရတာကြောင့်ဘာမှပြင်မပြောတော့ဘူး။တဖြည်းဖြည်းချောင်းအတွင်းပါရောတော်တော်ရောက်လာတယ်။တဖြည်းဖြည်းစောင့်ဝင်သွားလေရကန်းဆက်မှာဓဏီတော်တွေရှိပြီးကန်းပေါ်မှာကွန်တီပင်အုံးပင်တို့နဲ့တင့်တယ်ရွာတန်းရှိယူလှမ်းမြင်ကြရတယ်။စီးပွားရေးအခြေကောင်းတဲ့နေရာဖြစ်ပေါ်ရတယ်။အဝေးကကလေးကဓာတ်ဆက်ဖွင့်တဲ့အသံတွေကြားရပြီးတချို့အိမ်တို့မှာအောင်းလေးတက်မီထုံးထတာကိုမြင်ရတယ်။အဲ့လိုမြင်ရတော့မှနီမောင်တို့မှအားရှိသွားကြတယ်။ရွာထက်ရောက်သွားတာနဲ့ကနဆူတစ်တန်တွေနဲ့စောက်ထားတဲ့ရေစင်တရားယူတွေ့ရပြီးလူအချို့ရက်နေကြတယ်။အသက်ရွယ်ကြီးရဲ့လူကြီးတယောက်နဲ့မင်းမပြိုနှစ်ယောက်ကိုမြင်လိုက်ရတယ်။ထိုတရားစက်ရောက်တော့နီမောင်ကလေကိုရက်တန့်လိုက်တယ်။ဈေးရောက်နဲ့လေများလား။တရားပေါ်မှာရက်နေတဲ့လူကြီးကလှမ်းမိတယ်။ဒါကြောင့်ဦးမော်တော်ကအပြင်ထွက်ပြီးတော့ပြောတယ်။ဟုတ်ပါရဲ့ဗျ။ဒီဝါမှာဈေးရောက်ရဲ့အစီပြေနိုင်မှာမလား။အညာဘက်ကထွက်ကုန်နေရောစုံလင်ပါပါတယ်။အညာဆောင်ကောင်းကောင်းနဲ့လက်ရက်ကန်ထွက်တဲ့အင်ဂျီလုံးကြီးကိုလေပါလာပါတယ်။အခန်းသေးလိုက်လေကျိုးတို့ရွာသားရလည်းအပြင်မထွက်ကြတော့ဈေးလေမျောနေကြတာ။ကဲကဲတခြားလည်းမရွှေ့နေတော့ဒီတရားစိတ်မှာပဲစတဲချပြီးတော့ရောင်းပြီးတော့ကျေးဇူးတင်ပါတယ်ဗျ။ကျိုးကဒီရွာရွာလူကြီးတယောက်ပါ။မနှလင်းတော့ရွာရဲ့သူတွေကိုမောင်းထုတ်ခေါ်ပြီးတော့အကြောင်းကြားပေးပါမယ်။ကဲအချိန်နဲ့စောပါသေးတယ်။အပေါ်တက်ပြီးအခါရည်လေးပါလေတောက်ဖို့ဖိတ်ခေါ်ပါတယ်။တက်ခဲ့ကြပါခုနောက်အင်ရှိယာကိုပြန်သွားကြတယ်။နီမောင်တို့လည်းကြကြနေရမယ့်နေရာဖြစ်တာကြောင့်လီယိုတရားနဲ့မနီမွေမှာနေရာချပြီးမှဥမွန်ထော်ဥပန်ကောင်းနဲ့နီမောင်တို့တို့ရောက်ကမ်းပေါ်တက်ဖို့ပြင်နေ။လေသမားတွေကလေနဲ့တရားပေါ်ရောက်တဲ့အထိကျုံသားကုန်းမောင်ကြီးတစ်ချက်ထိုးပေးကြတယ်။ကုန်းမောင်ကဒူသုံးလမ်းရှိပြီးပြက်အကျယ်ကတပေချိုချဲတယ်။အလျားဆက်နှစ်တောင်ရှိတာကြောင့်အစင်အတကောင်းကောင်းပြုလုပ်နိုင်ကြတယ်။ဥမွန်တော်ကလေပေါ်မှာပါလိုက်ကုန်ပစ္စည်းတွေကထဏ်ရက်နဲ့လက်ဖက်ချောက်အချို့ထုတ်ပြီးတော့ယူလာတယ်။သူတို့ကမ်းပေါ်ရောက်တော့အင်ရှင်အဖိုးကြီးကအပြင်ထွက်လာပြီးကြိုတယ်။ထိုလူရဲ့နာမည်မှာဥတကဖြစ်ပြီးမိန်းကလေးမှာညာင်းပြူနဲ့ညာတင်းကျူလို့ဖြစ်ပြီးဥတကရဲ့မြေးရီဖြစ်တယ်လို့ပြောတယ်။ဥမွန်တော်ကလည်းသူတို့၃ယောက်နာမည်ကိုပြောပြလိုက်တယ်။
ုံးနမေဟာဥမွန်ထော်ပါဒီဈေးလေးပိုင်းရှင်မှာသူဟာဥပန်ကောင်မှာယောဂကုပိနာနဲ့ဆေးဆရာတယောက်ပါဒါကတော့ကျုပ်ရဲ့တူညီမောင်ပါညာနေပြည်နယ်များတင်းစုတို့ညီမနှစ်ယောက်ကအသက်ရွယ်ချင်းမတိမ်မရင်ရှိတဲ့ညီမကိုကြည်နေကြတယ်ညီမောင်စိတ်ထဲမှာတော့သူတို့ညီမနှစ်ယောက်မှာတောမှနေရဲဆိုပေမဲ့မျိုးတူတယောက်လိုလှပချော်မော့တယ်လို့မှတ်ချက်ချလေးရယ်ထိုညညနေပိုင်းအောင်မှာညီမောင်တို့တော်ရလှေရှိရာကိုပြန်ဆင်းလာကြတယ်။နောက်တနေ့မနေ့ပိုင်းကလေးကညီမောင်တို့မှာပါလိုက်ကွန်ပျူတာကိုဝယ်သူရောက်လာရင်ရောင်းဖို့အသင့်ပြင်ထားကြလေရဲ့။ဒါပေမဲ့ထင်တလောက်မရောက်ရပြီ။တယောက်နှစ်ယောက်ပဲရောက်လာပြီးတော့နည်းနည်းပဲဝယ်ယူသွားတယ်။ဒါကြောင့်ညီမောင်ရွာကြီးတရားတော်ဖြစ်ပေမဲ့ညှုံလင့်ထားတလောက်အယောင်ဝယ်မကောင်းတာကြောင့်နည်းနည်းတော့စိတ်ပြတ်သွားတယ်။တခုထူးကြတာညာလူသွားလာအတွေ့ရများတဲ့ရွာကြီးမှာနေ့အခါရောက်တော့အတော်လာမတွေ့ရသလားနေသွားကြတယ်။တနေ့လုံးဈေးဝယ်မဲ့သူရောက်မလာတာကြောင့်ပြင်းနေတော့ညီမောင်တို့လေးယောက်မှမနှက်စာစားတော့ပြီးတော့အိတ်ကြတယ်။တနေ့ကောင်အိတ်ပြီးညနေစာအောင်မှပြန်လို့လာတယ်။ရေမိုးချိုညစာစားတော့နေစဉ်နေဝင်ချင်းရောက်လာတယ်။ထိုချင်ရောက်တော့မှတနေ့ကောင်တိတ်ဆိတ်နေတဲ့ကြောင်နဲ့နကားလို့ထူးထူးကြွကြအမိပေးထားရွာကြီးမှာအတော့ဝင်လာတယ်လို့ဖြစ်ပြီးလူတန်သူတန်တွေကြားလာရတယ်။ညီမောင်အခုတော့လေဒီရွာမှာလူတွေအများကြီးပါလား။နေ့လည်းပတ်မှာတော့တယောက်မှလည်းမတွေ့ရအောင်အတန်လည်းမကြရအောင်နော်ငမဲအောင်အားလာပြောတယ်ညီမောင်လည်းထွေထွတ်ဘာမှမသိရကြအောင်ပြန်မပြောတော့ဘူးညောင်ပရောက်တော့ဦးတက်ကနေရမောင်းထုတန်ကြရတယ်မနေ့ညနေကလေးကဈေးလေးရောက်နေပြီမဲ့ဒီညရောက်တော့မှမောင်းထုတန်ကြရတယ်အဲ့လိုကြားပြီးအတန်ကြတဲ့ခါမှာတော့တဒါဘက်ကိုယောက်ျားမိန်းမအချို့ဆင်းလာကြတယ်တဒါထက်ရောက်ပြီးတော့လှမ်းမိကြတယ်ကုံရောင်းတဲ့ဈေးလေးလာပြူဟုတ်ပါတယ်ဘလိုကုံတွေများပါလာလဲညီမောင်လဲလှေပေါ်မှာပါလိုက်ကုံပစ္စည်းအမျိုးရောမမိတလောက်ပြောလိုက်ကြတယ်ထို့နောက်ကုံမောင်ပေါ်ကအလီရှိအောင်ဆင်းလာတယ်လို့ရဲပစ္စည်းတွေဝယ်ယူကြလေတယ်ဒါပြင်ချောင်းထဲမှာလဲကလီငယ်လေးနဲ့လာရောက်ဝယ်ယူရဲဥမတော်ကဈေးရောင်းရတဲ့ငွေကိုတိန်တယ်ညီမောင်ကဝယ်ရဲကုံပစ္စည်းတွေကိုဈေးနှုန်းပြောပြီးငွေတွက်ပေးတယ်စောဒီငမဲအာထွန်ခါမြဖေလေးယောက်ကဈေးဝယ်သူတွေအလူရှိကုံပစ္စည်းတွေကိုအထက်ရရှောက်ဖွေပြီးတော့ချိန်တွေရောက်ချပေးလျာလက်မလဲအောင်ရှိနေကြတယ်။တယောက်မှမနာရပဲအေးမြနေတဲ့အချိန်မှာတော့အသေးသေးချွေးပြန့်နေကြတယ်။ဥမော်တော်ကတော့ဈေးဝယ်သူတို့ပေးတဲ့ငွေရင်းကားတွေစစ်မစစ်သိစေဖို့ရှေးမှာချထားတဲ့ကြောက်ပြင်ပေါ်ချကြည့်တယ်။ငွေရင်းကားစစ်ရင်ချွင်းလို့အတန်ထွက်ပြီးမစစ်ရင်အတန်မထွက်။အနားမှာရှိနေတဲ့ဥပန်ကောင်ကလည်းသူ့ရှေ့မှာရေးထည့်ထားတဲ့ဈေးဖလားတစ်လုံးချထားပြီးရာသမျှတင်ကားတွေကိုရေးထဲပစ်ချကြည့်တယ်။ညုတ်သွားတော့မှပြန်ယူပြီးဥမော်ထော်ပေးတယ်။အဲ့လိုလုပ်ချင်မှအကြောင်းရှိတယ်။တတော်ထူတတ်တဲ့နေရာတွေမှာစက်တွေပွားလောကတာတွေရှိကြတယ်။တတော်ထူတတ်တဲ့ရှက်မိနယ်ပတ်မှာဈေးနေတွေရှိရယ်။ပွဲလက်တပင်ရှိရရက်တွေမှာဈေးတွေမှာညအချိန်တည်းရောင်းကြတယ်။ညနေပိုင်းနဲ့ညပတ်ရောင်နဲ့ဈေးတွေတော့တာမန်လူတွေနဲ့ရောပြီးပွားလောကတာတွေလည်းလာရောက်ကြတယ်။အများအပြားတော့စက်တွေဖြစ်ကြတယ်။လူယူဆောင်လာတဲ့စက်တွေကအစာအတောက်တွေဝယ်ယူစားတောက်ကြတယ်။အများအပြင်းတော့သူတို့ပေးရငွေမှာငွေရင်းကားတွေဖြစ်ကြတယ်။ဈေးတဲ့တွေဝယ်ယူရှုံနေတဲ့အချိန်မျိုးမှာလာရောက်ဝယ်ယူလို့ရှိတယ်။သူတို့ပေးရငွေကိုဈေးတဲ့ကမသိပါဒီတိုင်းပဲယူထားလိုက်ကြတယ်။ခံရဘူးတဲ့ဈေးတဲ့ကထုံငွေရင်းကားကိုအနားမှာအတင်းချထားတဲ့ရေထည့်ထားတဲ့အင်းနုံထဲကိုချကြည့်တယ်။တာမန်ငွေအစ်စ်ဖြစ်ပါရေအောက်ကိုမြုပ်ချသွားတယ်။ကြက်ပေးတဲ့တင်ကားဖြစ်ပါသိရွက်အဖြစ်ပြောင်းသွားလေ။အဲ့လိုတီးလို့ကြည့်လိုက်ရင်ဈေးဝယ်သူကထွက်ပြေးသွားတာကြောင့်မရှိရောပဲ။ထွက်ပြေးတော့ဘယ်သူမှမလိုက်ကြပဲအလူအထံပေးရလို့ပဲသဘောထားကြတယ်တချို့ကလည်းမကြာခဏခံရတာကြောင့်မတင်ကြရပတ်စံကိုရေထဲချကြည့်ပြီးမှပစ္စည်းတို့ကိုပေးတယ်မဟုတ်ပဲတည်ရစာရောက်ရင်တော့အဲ့လိုလုံးမရစားပြီးမှပတ်စံပေးရကြတတင်းကားဖြစ်နေလဲမတက်နိုင်တော့ဘူးအလူပေးရလို့ပဲသဘောထားရတယ်ဒါကြောင့်ဘယ်နေရာမှမအသုံးမတည့်သူတွေဆိုရင်အချင်းချင်းစက်တင်းကားလို့ခေါ်ကြတယ်စက်တင်းကားဆိုရင်သုံးမရသူလို့ပြောမယ်သဘောပေါက်ကြတယ်ဒါကြောင့်ဥပန်ကောင်လည်းအတွေ့အကြုံရှိရာကြောင့်ဈေးရောက်လျရငွေရင်းကားတွေကိုရေစလုံးထဲကိုမတိမတာချကြည့်နေရဖြစ်လေဒါမဲ့အကူညာကုံရောက်ရတဲ့တင်ကားတွေကငွေအမပါစက်တင်ကားမပါပဲငွေအစ်စ်တွေလာဖြစ်ကြလေအဲ့လိုနဲ့တညလုံးဈေးရောက်လျရမနှအာယုံတက်ချင်ရောက်တော့မှပဲဈေးဝယ်သူတွေဆဲသွားတယ်ကန်းပေါ်ကလည်းဆင်းမလာကြတော့တယ်လို့ချောင်းထဲကလှေနဲ့လည်းမလာတော့ဘူးမိရောက်နေမှိတ်သွားတယ်လို့လူတန်သူတန်တွေလည်းတိတ်ဆိတ်သွားတော့တယ်ထိုကားမှာညီမောင်တို့လည်းဈေးရောက်နာကိုရက်ပြီးပေါင်းမို့ပိတ်ပြီးတရေတမောအိတ်ကြရတယ်
ตัวนี้มันน่ะไปนี่ตัวมีเนาะมาเปลี่ยนนู่นลาจ่าเลยไอ้ยานู่นลาเฉยมาเลี้ยงเมลันปอมาไอ้สิ่งยีลาเต็นท่าเลยโอ้ข้อประกันนู่นตัวยาจ่าอ๋อตัวจ่าเลยประกันนู่นเรียมาหรอเปย์เบลกางยิบบางอาจจะสาดอยู่เปลี่ยนชีนุ่ยจูเรมีอุ้ยมาเลยจูบีตาเล็บเผาเข้าไปตาเล็บเผาอยู่เส้นเดียวชีนี่จ่าเลย ชีนุ้ยจังเลยสาดเอาด้วยลาปูทาบาละสาดเอาเบียร์ขามาอุโมทว่าเสียงว่าเรื่องเงินการอยู่ใช่มาปงจีขามาแต่พ่อมาก็โน้บันวินเนี่ยแต่พ่อมาจอมยันเอานักกายคุยปัดหายโชว์ปงวิปไปตีท้าเสียบีอ่ะเอาเงินทบไปตีจะจ่ายเต็มท่าไรเดนี่ก็ไปเอาดอกช่วยมาเช่าเนี่ยมาบ้างลูกตาลูกหลานมาตุยยาบีตัวลีใส่ท่าเลย อุตการมีตาสุนีมาเลยลูชีเนี่ยเป็นยอดดอกยานิมจูเนี่ยยานติ้งจูว่าเส้นลาบีชับจูได้ทำให้เหนียวลาปูปีเลยตัวเลี้ยที่มันเสียแม่แต่ถ้าที่ก็เต็มจูราจะนี่มาปอดจะตัววิชูลีเลยกูรู้ยานแต่ยานลุงเสียงเนาะไอ้ยิบจะจำมาบ่เนาะทำให้เหนียวเลยใช้ยาตีมาบ่แต่เจ้าจะมาว่าชับปีอ่ะลาปูปีอ่ะบ้าอาณาจักรกลางเลยทับยาพม่าอาณาจักรมาลูบ่าว กูยังติดต่อไลน์จู่ๆเอ็งยังมาเอ็งเสียดาวไม่เลยกูรู้เอ็งมาพบพี่ทำไมจู่ๆเป็นแม่อาณาวิตต์ไม่สามารถสู้ลูกลาปูปีได้จู่ๆจะมาเลยพี่มันก็เลยจะโน้ตเราไม่โน้ตอยู่กลีบอกสาต่อด้วยลาเต็มไปตัวเดียวเขาเดี๋ยวจะมาเรียกที่ลูกบ้าไปแต่ถ้าไอเดียวไลน์สาบุตรผู้ปูปีจะลิชิเอลีกูรู้ไม่โน้ตอยู่ลูกลีบอกเต็มไปตัวรับเช่นมาบ้า จะนัวเราเลยที่เอามาเสียอย่างนี้มาดูไปลูกบ้านกูลาตัวลูกสิ่งที่มาเที่ยงนี้มีอ่ะทำไมที่มาเสียอย่างว่าจะมีเว้นอ่ะนี่ก็เป็นไม่เอาเอาเนี่ยเป็นจะมาตั้งยาลงยาวอะไรนี่ก็เป็นมาที่ว่าลูกตัวนี้อ่ะไอ้มาไม่ชิวเลยนี่นี่จะมาเปลี่ยนลาบีอ่ะลูกเรียกพี่สิเส้นเวชาราบาลูกเนี่ยเต็มจีว่าเปลี่ยนเลยกูนี่ก็แบบยังไงปวดจะแค่ลิสกาลีบาลีเปลี่ยวอะไรบ้าลูก ยานิมพิวอภิขอราชาเขาหนีไปอะไรเดทุนามยานิมพิวลาไปเดทำไมนายเห็นอยู่อยู่บีลีเดอุปยันเซนลายนี่ก็ไม่เอาดอนี่เลยสาสาบีอ่ะจะเนตุริยาจีดมอไอจ่ายนี่มาว่าเราไม่ไอเป้ยานิมพิวอภิขอราชาก็บอกจะตัวลีเอยานิมพิวเนี่ยเฉยมาแต่เป็นยี่ด้วยเนี่ยไอเอลูดูไม่เชื่อละได้เซนี่นี่มาว่าเราไม่เนาะยานิมพิวที่เอาเทตัวลาบีไอเชื่อแบบมาไอแคมบีเอ สาต้าชูเน่แล้วพี่อูชาปีไทยที่ยังมันไม่ชิวแล้วมันยังไม่ชิวอ่ะป้ารอไอ้นี่เนี่ยยังติดจู่ว่าเราอยู่อะไรขนาดตัวเลยแต่ถ้าตัวใหญ่รอไอ้น้องมาชิบไปอากูเนี่ยไม่อยากไปลูกคอเลยนี่มาลูกคอไปเลยจนเราว่าเงาตัวเป็นต้นอ่ะประมาณนี้ไปอุ้ยเบนอ่ะที่รู้ไปตั้งแต่กูตะเข้าหน้าเข้าดอกกูยังทัดจับไปที่แบบอยากกอดกูมาไปยาวผู้รับอ่ะ พาไปพี่เบ๋อกูรู้กูรู้ยาวแล้วจะมาเรียกตัวเลยรู้จริงๆกูพิสูจน์เลยดูกูไว้รู้ยาวแล้วบ่มองเห็นผู้กลิ้มอยู่ที่ทุกทุกตัวว่ายาละจะนอรู้กูยิ้มไปให้จอยยานิมผิวรู้จิ้มสุดจะมาเลยถ้าได้ไม่ยาวไหมจะนอรู้ว่าปลาไหลกูพิสูจน์ยาวลูกกองเองดีดีตาทอดเองเงบิงเงาเช้าซาซาเอเป็นอะไรดีตาทอดกองเนี่ยเวจิมาดีเป็นยามามยาใหญ่ไหมเลย ที่เราทำมาปูบ้านเนี่ยเอาพักกุญแจเราสินไว้สาเชตเนียร์วิชีเออยู่อะไรมาเลยกูรู้จริงๆงบิงก็เช่าตัวยานายเนี่ยกูตัวจริงไล่ปูปีบ้านไหมจริงสุดจะมาเลยบ้างไอ้รู้เนี่ยสาตาวิสกาเปียวเลียนี่ก็เป็นเชิงกงตัวไม่นานมันตีรอไปนี่มั่งใจได้มาหรอชอบมอลลาไปยานิมผิวเนี่ยกูรู้ส่งตัวกุญยาราชาใส่โลชาในมีเลย น้องอยากได้มาเลยนี่ก็ประมาณที่เดโมไอจ้าเวียนยาเป็นจ้ามาแต่ยังลุ้นเสียงไว้นี่ยังต้องยังเล่าจ้ารอทุกไอจ้ามาไม่ทุ่งสั้นตลบเชิดไว้เพราะว่าเนาะนี่มันลุ้นลิตรมาเองมาสกายสตมาลุ้นเชิดไปยาเป็นไม่ไอยาเวนี่ไปเอาดอกมาไอจ้ายาเองต้องยังเอาใจนี่มาหรอมันจะไปสาต้าไปที่เดโมไอผู้เป็นนิสมาแต่ถ้าบอกว่าอุตกะเส้นลายเลยไม่สวยหรอไอจ้ารอมาละ ไม่อีจ่าตีเบาลาวะอุโมทว่าเพิกขอราชาลีเอลเซนลายแต่ถ้าจังกิซามยาชิโลละชิโลเว็บย่อมาเวจอยมาไม่คลีเดียวจะโดนนิทานมังกรพิเศษใช่จอยมาเลยซีจ่ากังกังไม่ชิโลเอร่าไม่สวยยมยาไล่จีปีนามลาลุ
ရပါတယ်အပန်းမကြည့်ပါဘူးကျုပ်လိုက်ကြည့်ပေးပါမယ်လို့ပြောပြီးဥပန်ကောင်ကစိတ်အစ်ကိုယူပြီးနီမောက်မှာအဖို့ခေါ်ပြီးသွားလေရဲ့ဥတကရွာရအိမ်တဲအိမ်ကိုခေါ်သွားတယ်ထုံးစံတိုင်းတရွာလုံးနေအိမ်တွေမှာလူမရှိသလိုတိတ်ဆိတ်နေပေမဲ့ထိုအိမ်မှာတော့လူတွေရှိနေကြတယ်သူတို့ရောက်သွားတဲ့အိမ်ရှိမှာထိုင်နေလူကြီးတယောက်နဲ့မိန်းမတယောက်တို့ဟာပြပြတလဲထပြီးတော့နေရာထိုင်ခင်းပေးတယ်ဥတကကလည်းယူတည်သမှုရှိတယ်ဒီမောင်စိတ်ထဲမှာတော့ရွာလူကြီးတယောက်မို့ကြောင်းရွယူတရာဖြစ်မယ်လို့ထင်မိတယ်။ဒါငါတို့ရွာရောက်လာအဲ့တဲ့ပဲပဲ။ तू ဟာစေးစရာတယောက်ပဲ။နင်တို့လူနာကိုပြပေးလိုက်ကြလို့ဦးတက်ကပြောတာနဲ့မိမရအခန်းထဲဝင်သွားလေရဲ့။ခဏကြာတော့အသက်20ဝန်းကျင်လောက်ရှိရဲ့။မင်းကလေးတယောက်ကိုခေါ်လာတယ်။မင်းကလေးတယောက်မှငိုယူထားတာကြောင့်မျက်နှာမှာနှီးရဲမိုးအစ်နေရဲ့။ तू ဘလို့ဖြစ်တာလဲပြောပြပါလို့ဥပန်ကောင်အမေရဲ့ခါမှာမိမရအတန်ကတုံးကရင်နဲ့ပြောပြတယ်။ဒီလိုပါဆရာကြီးရဲ့ကျမသမီးလေးကခိုင်းတော့ဘက်ကလူငယ်တယောက်နဲ့အချစ်သူဖြစ်ပါတယ်။နှောက်တော့ယောက်ျားလေးနောက်ကိုလိုက်သွားခဲ့ပါတယ်။ဒါမဲ့သူကဟိုမှာနေရတာဘလို့မှအဆင်မပြေလို့ကျမတို့ကပြန်ခေါ်ထားပါတယ်။ဒါမဲ့ရောက်ကြတဲ့ကနင်းငုံညံ့ကုန်နေဖြစ်နေရဲ့။ဘလို့မှဖြောင်းဖြောင်းလို့မရအောင်ဖြစ်နေတယ်။အဲ့ဒါယောက်ျားလေးဘက်ကစိတ်အစီရင်နေပါရဲ့နဲ့မြတ်လှုပ်ထားသလားထင်လို့ပါ။တစိမ့်လောက်တီးရှုစစ်ဆေးပြပါရှင်။ထိုကဥပန်ကောင်ကရှေ့မှာထိုင်နေတဲ့မင်းကလေးကိုသေးချာကြည့်ပြီးတော့အကဲခတ်တယ်။မင်းကလေးကတော့မျက်ရည်ဝီစီးကြလာရင်တုတ်ဖိန်ရင်ပြောတယ်။ဆရာကြီးရဲ့ကျမတို့ချစ်ချင်မခွဲပါနဲ့ရှင်။ကျမသူ့စုပြန်သွားပြရစီတောင်းမှန်ပါတယ်။အေးအေးနင်နေကောင်းတော့မှပြန်လို့တပတ်ဆိုရင်လည်းပြန်ပေါ့။အခုတော့နေကောင်းတော့ငါကုပြီမယ်။ထို့နောက်နေမောက်အနာခေါ်ပြီးမင်းကလေးကိုကြည့်ရှုစစ်ဆေးလေတယ်။ဥပန်ကောင်ကမင်းကလေးရဲ့ဥကောင်ကိုငုတ်စီပြီးစပယ်နီကိုခွဲပြီးရှာတဲ့အခါမှာသေးငယ်လာတဲ့ငွေရောင်အပ်သုံးချောင်းစိုက်ထားတာတွေ့ရတယ်။ဒါကြောင့်နေမောင်ကိုထိုအပ်သုံးချောင်းကိုချုပ်ခါလိုက်တာကြောင့်အကလေးသုံးချောင်းကိုနှုတ်ပေးလိုက်ပြရနဲ့မင်းကလေးမှသတိမိသွားတယ်။နေမောင်ကငွေအပ်သုံးချောင်းကိုဥပန်ကောင်ကိုပေးလိုက်ရာအဝတ်နဲ့သေးချာထုတ်ပြီးတော့လွှဲအိတ်ထဲထည့်ထားလိုက်တယ်။ဘာမှစိုးရိမ်စရာမရှိတော့ပါဘူး။မကြခင်သတိပြန်ရလာပါလိမ့်မယ်။ဒီတကသတိပြန်ရလာရင်တော့သူပြခဲ့တဲ့အကြောင်းနဲ့အားလုံးမေ့ပျောက်ပြီးတော့ပြန်ကောင်းသွားပါလိမ့်မယ်။ကျေးဇူးတင်လိုက်တာဆရာကြီးရဲ့။ထို့နောက်မှာတော့လေရှိရာကိုပြန်ခဲ့ကြတယ်။လေကိုပြန်ရောက်မှနီမောင်ကသိကျင်တာကိုမေးရတယ်။ဆရာကြီးစိုးစိုးအပ်တော်ချောင်းကပါလဲ။တိမ်ဝင်အဲ့လိုခေါ်တယ်။ဥပန်ကောင်ကကိုင်းအိတ်ကကုန်းရနေရင်ပြန်ပြောတယ်။တိမ်ဝင်အဲ့တော်ချောင်းကဟိုမင်းကလေးရဲ့ခေါင်းပေါ်ကိုဘလို့ရောက်နေရလဲ။တိုက်ထရမင်းကလေးတို့လူချင်းရင်တင်ဝင်အနဲ့ခေါင်းကိုစိုက်ထားရတယ်။အရေးစိုက်ထားတဲ့အကူနှုတ်မဲ့ချင်းလူတယောက်လိုပဲပေါင်းသစ်ဆက်ဆန်လို့ရတယ်။ဟမ်ဒါပြင်ဆွဆွဆေးကုပေးရမင်းကလေးကတိုက်ဆောက်တယောက်လား။ဥပန်ကောင်ကကုန်းရောက်ပစက်တဲထဲ့ရင်ခေါင်းနှိပ်ပြရတယ်။အော်အိုးစရာပဲ။ဓာမျိုးတွေကတကယ်ရောရှိလို့လား။ရှိတာပေါ့ကွာ။လူလောကမှာကိုမသိနိုင်မမြင်နိုင်တဲ့စမ်းချက်မှုတွေကအများကြီးရှိတာပဲ။ထိုနောက်နီမောင်တို့လည်းထိုအိမ်ကနေပြန်လာကြလေတယ်။နီမောင်တို့ဈေးလေကြီးကြောင်နဲ့နှကားရောင်ရောက်နေရာတပတ်ရှိလာပြီ။လေမမတင်လိုက်ကုန်နေမှာလဲရောင်းဝဲနဲ့ကုန်တလောက်ဖြစ်လာပြီ။ဒါကြောင့်ပြဲမရက်ကလည်းတဖြည်းဖြည်းနီးလာပြီလို့ဆိုရမယ်။နီမောင်စောတိငမဲအောင်စားတဲ့လူပြူလူလို့တွေကနောက်ဆက်ငယ်စရာတင်ဝန်းစင်မရှိတာကြောင့်ပြဲရက်နေပြီမဲမထူးကြ။တာသမီနဲ့မိမကြံခဲ့တဲ့ထုံခါနဲ့မြဖေကတော့ပြဲရက်နေရကြောင့်လီလေးတချွန်ချွန်တချီလေးတအေးအေးနဲ့ဦးမျိုးနေကြတယ်တနေ့ဦးမထွားပြောတယ်လေးမမပါလာရောင်မုတ်ကုံတွေကတော့ကုံတလောက်ဖြစ်သွားပြီအပြက်မှာဝယ်တင်မှုကုံတွေပဲလူတော့တယ်ထိုကနေမောင်ကပြောတယ်အောက်ဖက်မှာငါဖက်တဲ့ရွာတွေစားချက်တဲ့ရွာရှိရလို့ပြောတယ်ငပိငချောင်းနဲ့ကျွန်တော်လူချင်းနဲ့စားလူတလောက်ရောက်နိုင်တယ်လို့မြန်နှင်းဖြူကပြောတယ်သူလိုက်ပို့ပေးမယ်တဲ့တရက်တော့လှေလေးနဲ့သွားပြီးတော့အချိန်နေကြည့်ကောင်းမယ်မင်းတဘောပဲလှေလေးနဲ့သွားပါမလွယ်တော့လှေလေးနဲ့သွားတာပိုကောင်းတယ်လူကြီးတွေမရှိတော့စောတိနဲ့ငမယောင်ကမေးတယ်။ငါတို့လိုက်ခဲ့ရမလား။မတိသေးဘူး။သူဘလူးစီစင်မလဲငါမတိသေးဘူး။ဘသူမှမပါပဲနဲ့နှစ်ယောက်ထဲသွားရရင်တော့ပိုကောင်းတာပေါ့။မင်းတဘောအောင်သူနဲ့ပတ်သက်ပြီးတော့ဘလူးရှိလဲနေမ။ငါတဘောပြောရရင်တော့မင်းတို့စိတ်ဝင်စားနေရောအခုလိုအခွင့်ရရတော့ဖွင့်ပြောတင်နေနော်။ဒီလိုအခွင့်ရမျိုးကနောက်ထပ်ရဖို့မလွယ်ဘူး။စောဒီနဲ့ငမဲအောင်ဟာနီမောင်ကိုတိုက်တွန်းကြတယ်။ညပတ်ရောက်တော့နီမောင်မှာဈေးရောက်နေရင်လည်းထို့အကြောင်းစဉ်းစားနေလေတယ်။လေပေါ်မှာရောင်းစရာတိတ်ပြီးတော့မရှိတော့တာကြောင့်အာယုံမတက်ခင်ဈေးရောက်ပြီးတော့စွစောအိတ်ရတယ်။အိတ်ပြော့သွားစင်မှာမမျော်လင့်မဲ။ညနှင်းပြူနဲ့ပြန်တွေ့ရတယ်။ညနှင်းပြူကအဖြူအဝတ်စာရွေးဝတ်ဆင်ထားလေ
ဒီမောင်ကအချိန်မတော်ရောင်းမှအပြင်ဘက်ကိုထွက်လာတဲ့ညာနင်းဖြူကြည့်ပြီးအံ့ဩနေတယ်။သူမတရားထိတ်ကရက်ပြီးနီမောင်ကိုလမ်းခေါ်တာကြောင့်ပေါ်တက်သွားတယ်။အပေါ်ရောက်တော့မှထူးခြားပြောင်းလဲနေတဲ့မြင်ကွင်းတွေကိုကြည့်ပြီးတော့အံ့ဩနေမိတယ်။တရွာလုံးမီးရွေလင်းနေပြီးတွေ့မြင်ရတဲ့အိမ်တွေကလည်းရောက်စားတွေ့ရတဲ့အိမ်တွေနဲ့မတူတော့ဘူး။ညာနင်းဖြူတို့အိမ်ရဲ့အိမ်မှလည်းပြောင်းလဲနေတယ်။မီးရွေလင်းနေပေမဲ့တခြားလူတွေကတော့မတွေ့ရ။ညာနင်းဖြူအချိန်မတော်ကြီးမှဘယ်တော့မလို့လဲအကိုနဲ့တွေ့ရအောင်လာရလေအကိုစိတ်ထဲမှာကျမနဲ့တွေ့ကျင်နေရမလားလူတယောက်ရဲ့စိတ်ထဲကဖြစ်ပေါ်နေတဲ့ခံစားမှုတွေဆိုတာမျက်နှာပေါ်မှာထင်ဟနေတတ်တာပဲကာကန်ရှင်ကိုရိုင်းကတော့ဖင်မြင်ရပါမလဲဟုတ်ပါရဲ့ကျွန်တော်တွေးစားကြတယ်ကညာနင်းဖြူစိတ်ဝင်စားနေပါပါတွေ့ရလည်းမကြသေးတော့ပြောပြရင်လည်းမြင်မြင်ချင်းစောင့်နေထွင်းဆိုလို့အခွင့်အရေးထင်ပါဆိုလို့ဖွင့်ပြောဖြစ်သေးတာပါညာနင်းဖြူတဘောကဘလူးရှိတယ်လေကျမဘကစဉ်းစားပြပါမယ်တကယ်လို့ဒီတစ်ခေါက်အဖြစ်မပေးနိုင်သေးရင်နောက်တစ်ခေါက်ပြောင်းဖို့ကတော်တော်ကြောင်းပါပြီးတော့ကို့အနေနဲ့ကို့သဘောနဲ့လာဖို့မလာဖို့ကလည်းမသေးကြသေးဘူးအကိုတို့နောက်တစ်ခေါက်ပြောင်းလာကြရင်ကျမတို့ကဒီနေရာမှာရှိချင်မှရှိတော့မှာအပားကပြောင်းကြမယ်ပြောရင်ပြောင်းရမှာဒီနေရာမှာကြာကအန်တီရှိလာနိုင်တယ်ဟုတ်တယ်မျောလင်းတဲ့အဖြစ်ပြက်တွေဆိုတာအများကြီးရှိတတ်တယ်ဒီတော့အခုလိုတွေ့တဲ့အချိန်တွေမှာကျွန်တော်မေတ္တာကိုလက်ခံပေးနိုင်မလားတကယ်လို့ကျမလက်ခံပေးရင်ဘလို့စီစဉ်ပါလဲပြန်ခင်လူကြီးတို့အသိပေးခွင့်တောင်းမီရောလက်ထပ်မယ်လေပြီးရင်တခါရခေါ်သွားမှာပါအကိုနဲ့ကျမကခုမှတွေ့ကြတာဆိုတော့ကျမတို့အကြောင်းတွေအကိုမသိရသေးဘူးတကယ်တော့ကျမဘဝစိတ်သွားရင်ကိုမပါနိုင်တဲ့ဘဝမျိုးပါကျွန်တော်ပြောရရင်တော့ညာနေပြူတကယ်ချစ်နေရညာနေပြူတော့လက်ခံမယ်ဆိုရင်ကျွန်တော်ဒီမှာနေဆိုရင်လည်းနေနိုင်ပါတယ်ဒီလိုဆိုရင်တော့အကိုစိတ်ဆင်းရအောင်မနှိမ့်ဆက်ချင်တော့ပါဘူး။ကျမအကိုမြတ်တာကိုလက်ခံပေးပါတော့မယ်။ဒီစကားကြတာတကယ်ပဲဝမ်းသာပါတယ်။အခုမှပဲရှင်ထဲမှာပူနေတဲ့အလုံးပြေးပြောက်သွားတော့တယ်။နီမောကညာနင်းပြူလက်ကလေးကိုကမင်းဝမ်းသာအားရပြောလိုက်လေ။တူနောင်နိမ့်နိမ့်ချက်ချက်အိပ်ပျော်သွားလေရာ။မူးလင်းတော့မှပြန်နိုးလာတယ်။အဲ့လိုပြန်နိုးလာတော့မှစွစွအိမ်မက်အကြောင်ပြန်တွေးပြီးတယောက်တည်းသဘောကျနေတော့တယ်။မနက်ပိုင်းရေပြည့်ကျရောက်တော့တတားထိတ်ကိုညာနင်းပြူဆင်းလာတယ်။သူမအိမ်မက်ထက်ကတွေ့ရတဲ့အတိုင်အဖြူရဝတ်စာတွေဝတ်ထားလေ။သူမကိုမြင်တော့ညီမောင်ကတတားပေါ်တက်သွားတယ်။အကိုတို့လိုချင်တဲ့ကုံတွေရဲ့အောက်ဖက်ကရွာမှာရှိရဲ။အကိုတို့ကကျမလိုက်ပို့ပေးမယ်လေ။ညာနင်းပြူကျေးဇူးတင်ပါတယ်။လေလော်ဖို့ခေါ်ခဲ့ရအောင်မလား။ဒီမှာလေလော်ပြီးလိုက်ပို့ပေးမယ်သူရှိပါတယ်။ထို့နောက်မှာတော့ညီမောင်ကဥမော်ထောင်နဲ့ဥပန်ကောင်တို့အကျိုးကြောင့်ပြောပြီးလိုက်သွားဖို့ပြင်တယ်။မကြခင်လှိငယ်တစင်းနဲ့ညာနင်းဖြူရောက်လာတယ်။ဒီနောက်ဖက်မှာခက်တက်ခက်တဲ့လူတွေတယောက်ပါတယ်။အပေါ်အင်ကြီးမဝစ်ပဲပစို့ခတ်တူတူဝစ်ထားတယ်။ခမဝိုင်းစောင်းထားကြမျက်နှာတော့ကောင်းကောင်းမမြင်ရ။ညီမောင်တို့လေပေါ်ရောက်တာနဲ့လှိထွက်လေရဲ့။မနေ့ပိုင်းအချိန်ရောက်တော့ပြင်တွဲဘက်ကံကိုရောက်သွားကြတယ်။ထိုညမှာတော့ကနစုတစ်တော်တွေကမိုင်းညို့နေတယ်။ပြင်တွဲဘက်မှာကျူးညိုနေတဲ့မျက်စောင်းတို့နေရာလောက်မှာ6တ6ရှိတယ်။ချောင်းမှာတော်တော်ကျဲဝန်းပြီးကံပိတစ်ဖက်တစ်ချက်မှာတော့လမှုပင်တွေကချောင်းတွင်းကိုကိုင်းကြနေရဲ့။ခုံမဲ့သူရှိပုံမရတာကြောင့်တဘာဝအတိုင်းမရှိနေကြရဲ့။တကယ်ကိုစိတ်နေရောင်ကောင်းလာတဲ့တော်တော်ရဲ့ရောက်တာကြောင့်ဒီမောင်းစိတ်ထဲမှာတမျိုးဖြစ်လာမိရဲ့။ဒါကြောင့်စိတ်ပြေရပြေချောင်းရှိစေဖို့ဂါထာအချို့ကိုတူတူယူဆိုနေရဲ့။တနေရာရောက်တော့အများနှင်းဖြူအားမိရဲ့။အကိုကြောက်နေလို့လား။ဟဲ့အင်းမကြောက်ပါဘူး။မကြောက်ဘူးတော့ဆိုရဲဂါထာယူနေပါလားရှေ့မှာရွာရောက်တော့မယ်သူတို့ရရောက်ရင်တော့အကိုဂါထာယူလို့မဖြစ်ဘူးနော်ဟင်ဟိုဘာဖြစ်လို့လဲအဲ့ဒီမှာနေကြတဲ့သူတွေကအမဲလိုက်ကြတယ်ငါပစုံဖမ်းပြီးရောလောက်ကန်စားတော့ကြတာသူတို့ကဖျားစားတရားစားယူလို့မရဘူးယူရင်အမဲလိုက်လို့မရဘူးလေငါဖက်လို့လည်းမရတော့ဘူးအဲ့တော့သူတို့ကိုယ်ရင်လည်းမလုပ်ဘူးသူများကြီးလုပ်ရင်လည်းအနောက်အရှက်ပြည်ရဲ့လူယူစားကြတယ်မယူတော့ပါဘူးလို့ပြောလိုက်တော့မှညာနင်းဖြူကဆက်မပြောတော့ဘူးနီမောင်စီကအဲ့လိုပြောတဲ့အခါမှာနောက်ကလေလော်နဲ့လူကြီးစီကဟီကနဲ့ရီတန်ကိုကြားလိုက်ရတယ်။ပြလဲကြည့်လိုက်တဲ့အခါမှာခမောင်းနဲ့ကွယ်နေရကြောင့်မျက်နှာမမြင်ရ။တမက်နီမောင်စိတ်ထဲမှာဖျားစာတရားစာတွေယူချင်စိတ်ပေါ်လာတဲ့အခါမှာနောက်ဘက်ကလေနဲ့ကိုလှော်တက်နဲ့ခောက်တံမျိုးကြားရတယ်။အဲ့လိုခောက်လိုက်တာကြောင့်ညာနင်းပြူပြောတဲ့စကားတောင်တတိရတာကြောင့်ယူချင်စိတ်တွေပျောက်သွားတော့တယ်။စကားတပြပြောနဲ့လှော်ဝင်လာရာအတန်ကြာတော့ချောင်းပြပိုက်ကခွေးဟောင်းတံနဲ့လူတန်တူတန်တွေကြားရတယ်ခဏကြတဲ့အခါမှာချောင်းကစက်တစ်လျှောက်မှာရှိရဲ့ရွာရင်းရွှေတရွာကိုလှမ်းမြော့မြင်ရတယ်
nga phan nwe ywa lo awe ya myin ka ya ti nai ne kan sa ta chao ma sin nwe tan nwe ne tin lan tha re pai twi kon nwe nga phan kriya re niya ma lat shi ni ye tin nya yaw daw da da ta ku ma kle o kap pe le ye aku po ta ya da da paw tat twa ro sha ji ni tu ye po man ta tan nwe kaung kaung myin ya de ရှင်ငန်နေသားမနေသူတွေဖြစ်တာကြောင့်အသားရောင်ဝမဲတယ်အညာရက်မနေပူမိတာကြောင့်အသားမဲကြတယ်ဒါပေမဲ့မဲုံတသက်မဲရှင်ငန်နေသားမှာတော့စားငယ်ရီချူပြီးနေပူထိရဲ့ခါမှာမဲုံနေမကပြာနေရယ်ယောက်ျားမိမအားလုံးအပေါ်အင်ဂျီဝတ်မထားကြပဲယောက်ျားတွေကပစိုးတူတူဝတ်ထားပြီးမိမတွေကထမဲကိုရင်ရှားထားကြတယ်ကလေးတွေကတော့ကိုလုံးတီးပဲနေကြတယ်မွေးထားတဲ့ခွေးတွေကသူတို့အနားမှာရှိပြီမဲ့လူစိမ့်တွေ့အောင်မှာမဟောင်းမဲအမိကုန်နေကြရဲ။ညနေဖြူကရှေဆုံးကတက်သွားလေရဲ့။ညီနှုတ်ရွာမှာငပိငချောက်တွေမြင်းများရှိရဲ့မဟုတ်လား။စားရောရှိရဲ့မလား။ရှိပါရဲ့။အေးနောက်ရရရင်ဒီရွာမှာရှိတဲ့ကုန်ပစ္စည်းတွေကိုလှေယူနဲ့တင်ပြီးတော့ရွာယူလာခဲ့ကြ။ဝင်မဲ့သူတွေရောက်နေတယ်။ကောင်းပါပြီ။ကောင်းပြီကိုရောက်ကိုနေရာကိုအနေမရှိအောင်နေကြနော်။ငါပြန်တော့မယ်။ညာင်းပြောထားပဲပြောပြီးလှေစိတ်ကိုပြန်စင်းတဲ့အခါမှာနီမောင်လည်းအနောက်ကနေပြန်လိုက်လာတယ်။သူတို့လှေပေါ်ပြန်ရောက်တော့အနောက်ကလှေလော်နေသူကလှေကိုပြန်ထွက်တယ်။တော်ဝဲဝဲရောက်တော့မှစောစောတိတ်ဆိတ်နေရွာဘက်ကခွေးဟောက်တန်းခလီးငိုတန်းလူတန်းသူတန်းတွေကိုစူးစူးညံ့ညံ့ပြန်ကြတာကြောင့်နီမောင်စိတ်ထဲမှာအံ့ဩသွားတယ်။နီးလက်ပဲရောက်တော့ရေပြန်တက်ပြီဖြစ်တာကြောင့်ရေစုံပဲပြန်ကြရတယ်။မြစ်ထဲပြန်ရောက်တော့မှနီမောင်ကမေးတယ်ကျွန်တော်တို့ကအထက်ဘက်မှာနေကြတော့တောထဲမှာရှိဒီလိုရွာမျိုးတွေတခါမှလည်းမမြင်ဘူးသူတို့ကြည့်ရတာတမျိုးပါပဲသူတို့ကဒီလိုပဲနေကြတာအကိုတို့လိုချင်တဲ့ငပင်းကချောင်းနဲ့စားရီသူတို့လာပို့ပေးလိမ့်မယ်ရောက်လာတော့မှကြိုက်တာရွေးဝယ်ပေါ့ငပင်းကချောင်းနဲ့စားရရင်တော့ပြည့်စုံတလောက်ဖြစ်ပါပြီဆန်ရတော့ပုကလေးရောက်မှပဲဆန်ဆက်တွေကဝင်းဝဲသွားပါမယ်ဒါတဲ့အဲ့ဒီရွာလူတွေကညာင်းဖြူတော်တော်ယူသေးလေးစားကြရယ်နော်တခြားတော့မဟုတ်ပါဘူးအဘဒီနယ်မှာဩဇာတိတ်ကမှရှိရသူမင်းတိလို့သူတို့ကယုံကြည်လေးစားကြတာပါလေယာဖောင်ဝင်မြစ်ကိုဖြတ်ကူလာတယ်အချိန်ညနေပိုင်းရောက်နေပြီဒီပကန်းရောက်တော့မြန်နှင်းဖြူကပြောတယ်ပေတလူလေကိုမဲလိုက်ကြမကိုသွားငါသူ့ပြားစရာရှိလို့အဲ့လိုပြောတော့လေခန့်နေပေတလူကထရီတူပြန်မပြောပဲလေဦးကိုမဲလိုက်ကြုံဘက်ကိုဥတီလိုက်တယ်မဲလိုက်ကြုံကအဝေးမှကြည့်ရင်လောင်းလေတစင်ကြောက်ချထားတာနဲ့တတန်တူလေဖောင်ဝင်မြက်ဘက်မှာတတော်ရေးပဲရှိပြီးမြောင်းဖက်မှာတောင်ပြန့်ကြီးရှိပြီးရေတက်ကစားရှိသေးတာကြောင့်မမြုပ်သေးပြီးထိုးတောင်ပေါ်မှာရှည်လျားတဲ့လေဝမ်းပရာရှိတယ်ထိုးနေတဲ့အဝိုက်မှာမိချောင်းတွေရှိတယ်ထိုးနေရောက်တော့လေကိုခဏရက်ပြီးမြန်နှင်းဖြူဟာလေဝမ်းပရာဖြစ်ပေါ်နေတဲ့အကြောင်းတွေကိုပြောပြလေတယ်မိမောင်းစိတ်ထဲမှာတော့သူတို့ရောက်စာမြန်နှင်းဖြူနဲ့မြတ်တင်းကြီးတို့လေတစင်နဲ့ထိုကျွန်းကပြန်လာတာတတိယနေရယ်ထိုနေကလှေပြန်တော့တော့ညနေဆောင်နေပြီမြစ်ထဲမှာအလင်းအောင်ပျောက်စားပြုတ်နေပြီသူတို့နေရာရေလေလောက်မှပဲရှိသေးတာကြောင့်မဝေးလာပဲသူတို့နေကိုလှမ်းမြင်တော့တမန်ချောင်းဘက်ကထွက်လာတဲ့နေရာလူအားနဲ့လှော်ပြီးတော့လိုက်လာတယ်တမန်တွေလိုက်လာတာထင်တယ်ရွာရောက်အောင်တာပြန်ပြီးတော့မြန်နှင်းပြောအေးအေးပဲပြောလိုက်တယ်လို့နောက်ကလှော်ခတ်နေရဲ့ပီတလူကလည်းထူးထူးခြားခြားဖြစ်သွားခြင်းမျိုးမရှိသမ ्या ရင်နဲ့မတွေ့ဘူးရဲ့နေမောင်ပဲစိုးရိမ်နေမိတယ်။အနောက်ကလော်လိုက်လာတဲ့လေကလူလေးရောက်တက်ညီလက်ညီလော်လာလေရာစနဲ့ခုံမောင်းလာတယ်လို့မြင်လာတယ်။ဒါပေမဲ့တယောက်တည်းခန့်နေနေမောင်တို့လေရောမမီးတပြေးပြေးနီးမလာပဲဝေးသွားလေရာနောက်တော့လေတစင်းနဲ့စစဲမမြင်ရလောက်ဝေးကွာပြီးတော့မြင်ကွင်းကနေပျောက်ကွယ်သွားလေရောတယ်။ထို့အခါမှာနေမောင်လည်းတပြင်းချနိုင်တယ်။တနေ့ဘူကလေးမျိုးကန်နာဘက်မှာရှိရဲ့ခက်တဲတွေကိုလူကြီးတယောက်နဲ့မျိုးသမီးတယောက်တို့ဝင်လာတယ်။သူတို့နှစ်ယောက်နဲ့မနီမွေးအနောက်မှာလဲလူတယောက်ပါလာသေးတယ်။နောက်မှာပါလာသူကပခုံးပေါ်မှာတဝက်ခမ်းမဲစပြုတ်နေရဲ့ငပြောခါကိုထန်းထားပြီးလက်ထဲမှာလဲကြောက်ဥပေဥတွေထည့်လာတဲ့ချင်းတော်ပွေယူလာတယ်။ထိုချိန်ကကတဲဆောက်ထားတဲ့အောက်ပိုင်းဘက်မှာမြို့ကွက်တွေမရှိသေးပေ။ရှေ့ရောက်ဝင်လာတဲ့လူကြီးနဲ့အမျိုးသမီးမှာတခြားမဟုတ်။ကြောင်နဲ့ငကားရွာဥတက်ကနဲ့ညာတင်းကျူဖြစ်ပြီးအနောက်ကပါလာသူကတော့ပီတလူပဲဖြစ်လေတယ်။ကတဲ့ပါဝါရောက်တော့ဌာနာအော်လှဖေနဲ့တွေ့ရကြမေးလေ။ဘာကိစ္စရှိလို့လဲ။ဒီကကအရာရှိမင်းနဲ့တွေ့ကျင်လို့ပါကွယ်။ဌာနာအုပ်ကိုပြောရလား။ယူလာပြည့်စုရလဲများလာ ਈ လား။ဒါရီကဌာနာအုပ်မင်းတွေယူစုပြီးတော့ယူလာတာပါ။
ဒါပေမဲ့မောင်ရင်တို့အတွက်လည်းမလှဟင်းစရာပါဘူးလို့ပြောပြောဆိုဆိုနဲ့တိုက်ပုံအင်ဂျီရဲမှာထည့်လာတဲ့ငွေ၅ချက်ကိုထုတ်ပေးလိုက်လေရာအမှုအရာမှာချက်ချင်းပြောင်းလဲသွားတယ်။ဒါရင်မလိုပါဘူးဦးကြီးရဲ့ကျွန်တော်တို့ကပြည်သူတွေအခက်ခဲရှိလာရင်အကူအညီပေးဖို့တာဝန်ရှိပါတယ်။ကဲလာလာဌာနအခန့်ရောကျွန်တော်ကိုယ်တိုင်လိုက်ပို့ပေးပါမယ်။အလင်းအမြန်ပဲဌာနအော်ဦးဆက်မင်းအခန့်ရောလိုက်ပို့ပေးလေရဲ့ဦးဆက်မင်းမှာအသက်40ကျော်ရှိပြီးခတ်ထန်တဲ့အမူအရာရှိရဲ့အခန့်ရောက်တော့ပီတလူကငပြောခိုင်းတဲ့ကြက်ဥချင်ရောတနေရာမှာချပေးပြီးတော့ပြန်ထွက်သွားတယ်။ဦးတက်ကနဲ့မြတင်းကျူကိုပဲကျင်ခဲ့ကြတယ်။ထိုင်ကြပါပကိစ္စရှိလို့လေ။ကျုံးနမယ်ကဦးတက်ကပါကျုံးညိုကြီးပမာနေပါတယ်။ကျုံးညိုရအကျဲကြီးရဲ့ဖေရွာမနေရလဲ။ကြောင်နဲ့နှကားရွာပါ။ရွှေနမယ်ကိုတခါမှမကြမ်းမိပါလား။အထူးအဆန်ပါလား။ကျုံးတို့ကတနေ့တကြီးကရွှေ့ပြောင်းလာကြတာပါ။ရွာတည်ပြီးတော့နေရလဲတိတ်မကြသေးရောအရာရှိမင်းကမကြဘူးတရားဖြစ်မှာပါ။အကူကအကြောင်းကြားချက်ရှိလို့ပါကျိုးတို့နေရရွာနဲ့ဓမြချောင်းနဲ့ကညင်တကန်းစီနေကြတာပါဓမြချောင်းဘက်မှာရှိတဲ့ဓမြအဖွဲကလူတော်တော်များများပါတယ်တနက်တောင်ရှိရဲ့လို့တတင်းကြရပါတယ်အခုဆိုရင်ဓမြအဖွဲကတော်တော်လေးကိုတောင်းချက်နေရနေ့အချိန်တော်မှာမြစ်ထဲသွားလာတဲ့လှေတွေကိုလေအလိုမပေးဘူးဒီလိုတခြားတော့မဟုတ်ပါဘူးဗျာပကြခင်ကျိုးတို့ရွာဘက်ကိုကူးလာပြီးဓမြတိုက်ဖို့စီစဉ်နေရကြားရလို့အကြောင်းကြားရတာပါတရင်လာပြရတော့ဟုတ်ပါပြီ။ဒါပေမဲ့ခမည်းလာပြောရင်တရင်ကမတည်ကြဘူး။တရင်ကြပါမယ်လာကျမလည်းလာမှာပေါ့။နောက်ပြီးဒီကက်ထဲမှာလူဝင်အမများလာအောင်အလုပ်တွေလည်းတော်တော်များတယ်။ကျုပ်တို့ကတော့အရာရှိမင်းကိုအပူကက်ရအောင်လာတာမဟုတ်ပါဘူး။တရွာလုံးတို့အကာအကွယ်ရလို့ရညာလာပြောတာပါ။ဒီမှာအရာရှိမင်းတို့လည်းလက်ဆောင်ပါလာပါတယ်။တိုက်ပုံအင်ဂျီအိတ်ထဲမှာထည့်ထားတဲ့အထုပ်တစ်ထုပ်ကိုယူပြီးစပွဲပေါ်တင်ပေးလိုက်တယ်။မူရင်းကားပါဦးတက်ကပြပြောစစုံနဲ့နေရထရလိုက်တယ်ထို့အခါမှာဦးဆက်မင်းမှာအမှုအရာပြောင်းသွားတယ်အေးဗျာဦးဘာပဲဖြစ်ဖြစ်ခမည်းတော်စီမှာအခက်ခဲရှိပြန်တော့လဲဖြစ်တဲ့နေနဲ့လာပြီးတော့အကူအညီပေးပါမယ်စိတ်အေးအေးထားပြီးသားပြန်ကြပါဦးတက်ကခေါင်းတချက်ညှိပြပြီးရင်တော့ညတင်းကျူရဲ့အတူပြန်ထွက်သွားလေတယ်ထို့ကဦးဆက်မင်းလည်းစပွဲပေါ်အထုပ်ကိုလှမ်းယူပြီးတော့ဖြည့်ကြည့်လိုက်တယ်အထဲမှာတော့ငွေရင်းကားတွေကိုတွေ့လိုက်ရတယ်ရှေးခေတ်သုံးတင်ကားတွေဖြစ်ပြီးတဖက်မှာကနုတ်ပန်တွေပါပဲ။စံတဖက်မှာကြောင်မျက်နှာကိုနှကားခွေပတ်ထားတဲ့ပုံပါလေးရယ်။ဦးဆက်မင်းမှာသူ့တက်တတမှာဒီလောက်များတဲ့ငွေကိုမတွေ့ဘူးလားချာလက်တုံချီတုံနဲ့ငွေတုပ်ကိုစပွဲအန်ဆွဲတွေကိုထည့်ထားလေးရယ်။ညနေပိုင်းတောင်းဝင်ချင်းပြီးတော့မှငွေတုပ်ကိုလွှဲအိတ်ထဲထည့်ပြီးပြန်သွားလေးရယ်။အိမ်ပြန်ရောက်တဲ့အခါမှာမိမကိုပြောတယ်။မင်းတို့နေရင်နာရဲ့အစီပြေတော့မယ်မိမရ။ဘာများရလာလို့လဲ။နှုတ်တော့သိရမှာပေါ့။ဒါတဲ့လှပိနေပုတ်ကနဲ့ငါပြောကနဲ့ကြောက်ချင်းတွေရောလာပို့လာ။ဘာရီမင်းညာလဲ။ဟိုမှာတော့တဲ့ပဲလာပို့ရတာ။လူမှုသီးတွေထိတာချင်းတချင်းနဲ့ကောက်ရိုးထုံးတထုံးမဲ့တွေ့ရ။အဲ့ဒါတွေကဘာလို့ဖို့လဲ။ထိုစကားကြတော့ဥစင်မင်းမှာအကြီးအကျယ်မျက်လုံးပြူသွားတယ်။ဒီရောမှာတတိယပြီးတော့လွေထဲမှာထိတာအထုပ်ကိုထုတ်ပြီးတော့ဖြည့်ကြည့်လိုက်တယ်။မနက်ပိုင်းတွေ့ရတဲ့ငွေရင်းကားတွေကမရှိတော့ဘူး။ကြောက်စက်တွေကလေးနဲ့စာတစောင်းမဲ့တွေ့လိုက်ရတယ်။စာကိုဖတ်ကြည့်လိုက်တော့စေတနာနဲ့ကုညီပင်တော့ငွေရင်းကားရမယ်စေတနာမပါဘဲလို့ရင်တော့ကြောက်ခဲရီပဲရမယ်ကြောင်နဲ့နှကားလို့ရည်ထားတာကိုတွေးလိုက်ရတယ်အနားမှာရှိနေမိမတော့ကြောက်ခဲရီကိုတကူးတကအိတ်ထဲထည့်ယူလာတာကိုမြင်လာချမေးလိုက်တယ်လမှုသီးနဲ့ကောက်ရိုးထုတ်အပြင်ဒီကြောက်ခဲရီရောဘာလို့ဘူယူလာပြန်လာတော့ဥဇမေယမခက်ကြီးမခက်တာဖြစ်နေမျက်နှာမျိုးနဲ့မိမကိုတစ်ချက်ကြည့်ရယ်စစမရှင်ပြောတဲ့နေရင်ထိုင်အစီပြေမယ်ဆိုတာဘာ ਈ လဲအဲ့ဒါရီလာတော်စမ်းကွာနောက်တနေ့ကတည်းရောက်တော့ခစီးကြော်စော်ခေါ်မော်တယ်ဘူကလေးမြို့နယ်မှာကြောင်နဲ့နှကားရွာဆိုတာရှိလားအခုလောလောဆယ်စင်းရွှေရွာစင်းမှာတော့မပါဘူးဆရာဒါပေမဲ့ကမ္မရှိရဲ့မှတ်တမ်းဟောက်တစ်ခုမှာတော့အဲ့နာမည်တွေ့မိရယ်လွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကဆရာပြောတဲ့နာမည်မျိုးနဲ့ရွာကြီးတရွာကျူးညိုပြီးမှရှိခဲ့ပူရယ်မှတ်တမ်းဟောက်တွေအရာတော့မုံမျိုးဆိုင်ပညာစရာရဲ့နောက်လိုက်နောက်ပါရဲ့ကတချို့ခွဲပြီးရွာတဲပြီးနေကြတာလို့တွေ့ရတယ်။စိတ်ဝင်စားစရာပဲဆက်ပြောပါဦး။ကျောင်းနဲ့ငကားရွာရာမဲလေကျုံနဲ့တတဲလောက်မှရှိခဲ့ပြီးတော့အင်ဂျီလည်းတော်တော်များတယ်။ဒီနေ့တော့တရွာလုံးဝမ်းရောကားဖြစ်ကြလို့တယောက်မကျန်သေးသွားလို့ရွာပြတ်သွားတယ်။အဲ့ဒီရွာကောင်းစားစင်ကရွှေငွေပစ္စည်းတော်တော်ကျေသွားတော့ရွာပြတ်သွားပြီးနောက်ပိုင်းအဲ့ဒီကအဥ္စပစ္စည်းရွှေပွေကိုတွားတဲ့သူတွေလည်းတွားကြတယ်။ဒါပေမဲ့ကံကောင်းတဲ့သူတော့နည်းနည်းပပရတယ်။လောဘကြီးရတဲ့သူတွေကတော့အဥ္စာပစ္စည်းမရတဲ့အပြင်အသက်တည်ရတဲ့ဆရာဘလို့ကြောင့်တည်ကြတာလဲ
တစေတရေတွေအုပ်ဆောင်ဆောင်တွေလဲစားပြီးတော့တက်တာအဲ့ဒီမှာရှိရဲ့အုပ်ဆောင်ဆောင်တွေကလူရောက်ဖန်ဆီးပြီးတော့နေနိုင်ကြတာတက္ကတလေအဲ့ဒီဘက်ကိုသခုတ်ဖို့သွားတဲ့သူတွေငားချဖို့သွားတဲ့သူတွေဆိုရင်ညအချိန်ရောက်လာရင်မီးရောင်တွေလင်းနေပြီးတော့လူတန်တူတန်တွေစုညံနေရဲ့ရွာရွတွေ့ရတယ်တဲ့ရဲချက်လာပြီပြောတတ်ကြတယ်မနေ့ကဆရာစီရောအဲ့ဒီကြောင်နဲ့နကာရွာလူရောက်လာရေးဆိုလာပဲဘာတွက်လာလဲဆရာသူတို့နေဘက်မှာဓမြကန်တကိုင်တော်တော်တောင်းချက်နေလို့လာပြီးတော့အကြောင်းကြတာပဲဟင်ဟိုအဲ့ဒီဓမြကန်ကဓမြချောင်းဘက်မှာစခန်းချတာသူတို့မှာတနက်တွေရှိရယ်လူရင်အားလည်းတော်တော်ကိုကောင်းတယ်လို့တည်င်းကြတယ်သူတို့ဖမ်းဖို့သွားရင်ဖောင်ဝင်မြစ်ကိုဖျက်ပြီးတော့ပြင်တွေ့တစ်တော်ထဲမှာတော့ပုံနေကြတာအဲ့ဒါကြောင့်အခုထိရှိနေကြတာဖြစ်မယ်ဓမြအဖွဲကြီးလာရင်တပုံအဖွဲဖြစ်လာနိုင်တာပေါ့။ဘာပဲဖြစ်ဖြစ်ငါတို့နဲ့သက်ဆိုင်တဲ့နေမြေရဲမှာဆိုတော့ဒီလိုဓမြအဖွဲမျိုးရှိရဆိုတော့မကောင်းဘူးပေါ့။တီရောဖြစ်တဲ့အနေနဲ့ဓမြကန်ကိုဖြိုခွင်းနိုင်မှာအရေးကြီးတယ်။ထို့နောက်မှာတော့တခြားအစီအစဉ်တွေကိုပြောဆိုကြလေရယ်။ညီမောင်တို့ကြောင်နဲ့နကွာရောက်ရောက်တာရက်အတော်ကြာခဲ့ပြီ။တဇမောလာပြည့်ရက်ကရောက်ခဲ့တာအခုတဇမောလာကွန်ရက်ကိုရောက်ခဲ့ပြီ။ထိုရက်တွေအတွင်းမှာလေဘွားကွန်ပစ်စီတွေလည်းရောင်းကုန်တဲ့လောက်ရှိပြီ။လူအတဲ့ငပိငချောက်စောက်လေအောက်အရက်မှာရှိတဲ့တငါရော်တွေကလူတလောက်ပို့ပေးမယ်လို့အကြောင်းကြားထားတာကြောင့်တခြားနေရာကိုလိုက်ရှာစရာမလိုတော့ပဲကျောင်းနဲ့ငကားရွာမှာပဲအေးအေးဆေးစောင့်နေကြတာဖြစ်လေတယ်ကျောင်းနဲ့ငကားရွာရောက်ခဲ့တာကြာပြီဖြစ်တယ်လို့မိမောင်းခမရမှာလည်းအနေနီးစမှုရှိရဲ့အများနှင်းဖြူအပေါ်တဲရောစေတွေ့နေမိပြီတနည်းရောလေဦးပေါ်မှာမိမောင်းတယောက်တည်းထိုင်နေစဉ်စောတိနဲ့ငမယောင်တို့ရောက်လာကြတယ်မင်းကြီးကလေညောင်မီးကကင်ထားမိတယ်လို့လွတ်ချရမလားကင်ထားရမလားနဲ့ချီုံချတော့ဖြစ်နေရပုံမျိုးပဲကျွညိုရအချစ်ဇလန်းတွေထဲမှာတော်တော်လူသိများတဲ့ဇလန်းမျိုးရှိခဲ့မှုတယ်စောဒီစကားကြောင့်ညီမောင်ကမေးလိုက်တယ်ဘလို့ဇလန်းမျိုးလဲမောင်ရှင်နဲ့မေခမများတော့အချစ်ဇလန်းလေးကွာမောင်ရှင်ကိုမေခနဲ့မေများတော့ကြိုက်ကြတော့တခါပြန်မလို့တော့ပဲနဲ့အပြီးခေါ်ထားလိုက်တာမကြောက်လားဒီငယ်ရဲ့ဥရှင်ကြီးဇလက်ဖြစ်ခဲ့တဲ့အထီးကရနေရာမင်းမမကြောက်မရွံ့နဲ့ဒီလိုစကားမျိုးပြောရတယ်တော်ကြာရေစာကြည့်ရခံရလိမ့်မယ်မိမောက်စကားကြောင့်စောတိမှာဆက်ပူသွားလေငါကသူတို့ကိုစော်ကားပြီးတော့ပြောတာမဟုတ်ပါဘူးကွာမန္နာပြောတာပါကနဲ့မင်းတလောကညာနေပြုနဲ့တွားကြတော့ပြောဖြစ်သေးလားမင်းညာနေပြုစိတ်ဝင်စားနေရငါတို့သိပါတယ်သူကလည်းမင်းကိုစိတ်ဝင်စားနေပုံရပါတယ်ဘာဖြစ်လို့အခုထိဖွင့်မပြောသေးရလဲမင်းစိတ်ထဲမှာသူတို့တိုက်ဆောင်နေလို့ထင်နေလို့လားဒီလိုလည်းမဟုတ်ပါဘူးတကယ်ကြေကြတဲ့သူတွေနဲ့ချားမှာအထအတာစီတွေဘာမှမရှိပါဘူးမပြန်ခင်တော့ဖွင့်ပြောမှာပါမင်းအဲ့လိုသာအချိန်ဆွဲနေလေအချစ်အတွက်ကြောင့်ရေစာချကြွရခံရတာငါမဟုတ်ပဲနဲ့မင်းဖြစ်နေလိုက်မယ်ဒီလိုဆိုလည်းကျွန်းညူကြီးမှာလီသမားလေးနဲ့ကျွန်းညူသူတို့ရဲ့အချစ်ဇလန်တခုထပ်တိုးမှာပေါ့ကွာစောဒီနဲ့ငမယောင်တို့ကရှိစားအဖြစ်ပြောကြပါမယ်။ဒီမောက်ခမရမရည်နဲ့မပြုံးနိုင်မယ်။လမှုတော်ရရှိရဘက်ကိုငေးကြည့်နေလေတယ်။ညနေဘက်ရောက်တော့ပြန်နှင်းပြုံနဲ့မြတ်တင်းစုတို့ကတရားထိတ်ကိုဆင်းလာတာကြောင့်ဒီမောက်ကအပေါ်တက်သွားပြီးအကျိုးအကြောင်းမိတယ်။ပြန်နှင်းပြုံတို့ဖိသွားကြမလို့လဲ။မင်းလေးကျုံပတ်သွားမလို့ပါ။အကိုလိုက်ခဲ့ပါလား။ဒီမောက်ခဏစဉ်းစားပြီးမှခေါင်းညှိပြလိုက်တယ်။ကလေးတော်တော်လှေပေါ်မှာလူလေးယောက်လိုက်လာကြတယ်။နီမောင်မြန်နှင်းပြူမြတင်းကျူနဲ့လေခတ်ပေရဲ့ပေတလူတို့ပဲဖြစ်လေတယ်။သူတို့လေးယောက်အပြင်ဖက်နဲ့အုပ်ထားတဲ့တောင်းနှလုံးလေးပါလာသေးရဲ့။ငပြောဖက်နဲ့အုပ်ထားတာကြောင့်ဘာတွေပါလာတာတော့မမြင်ရပြီ။မြန်နှင်းပြူနဲ့မြတင်းကျူတို့မှာလာပြည့်လောက်ွယ်ရောက်တိုင်းကလီတစင်းနဲ့မဲလေးကျုံတွားရောက်တဲ့အကြောင်းစိတ်ဝင်စားမိရဲ့။မဲလေးကျုံဟာဥရှင်နဲ့အဓိကသက်ဆိုင်တဲ့နေရာဖြစ်လေရဲ့။လေခတ်ပေရောမြန်နှင်းပြူကပြောတယ်ရှင်နဲ့သက်ဆိုင်တဲ့တတဝါရောအစာကျွေးကြပါကွယ်လို့ပြောတာကြောင့်ပေတလူနဲ့မြတင်းကျူတို့ကလေရရှိတောင်းတလုံးနဲ့အသင့်ယူလာပုံရတဲ့အသားပိုင်းတွေအသားတုံးတို့ယူပြီးရေစက်ကိုပြစ်ချပေးလေရဲ့ရှင်နဲ့သက်ဆိုင်တဲ့တတဝါတွေစားကြစားကြလို့ပြောလိုက်တော့တောင်ပြင်မှာရှိနေကြတဲ့မိချောင်းတွေအပြင်ရှင်ရဲ့မိချောင်းတွေပါလာရောက်စားတောက်ကြတယ်အဲ့လိုစားတောက်ရမှာလူရဲ့စားတောက်ကြတာကြောင့်ရှင်လိုက်နဲ့တဝုံဝုံထနေလေရဲ့သူညမမိချောင်းကိုအစာကျွေးခဲ့ပြီးတော့လေကိုတင့်တော်ရဲ့နေရာကိုရွှေ့ပြောင်းပြီးရက်ပြီးလေရောက်တာကျုံးပေါ်တက်ကြတယ်။အဲ့လိုတက်ရမှာနီမောကမီးတိုင်နဲ့ကြောက်ယူပြီးပေတလူကတော့တောင်းနှလုံးလက်နဲ့ပိုက်ပြီးတက်လေ။တောပေါ်ရောက်တော့အလင်းရောက်တိတ်မရှိရောပဲမောင်းနေပြီ။တနည်းရောက်တဲ့အခါမှာတတုံးအဝိုင်းကြီးချထားတာကိုတွေ့လိုက်ရတယ်။လူတစ်ဖက်နှစ်ဖက်လောက်ကြီးမားတဲ့တတုံးကိုပိုင်းဖြတ်ထားပြီးချထားလေရာစပွဲဝိုင်းကြီးကိုရှိလေ။
ထိုညာရောက်တော့ရက်လိုက်ပြီးတော့ညာနှင်းဖြူကပြောတယ်။ရှင်နဲ့သက်ဆိုင်တဲ့တတ္တဝါတွေကိုကြွေးပြီးတော့တောနဲ့သက်ဆိုင်တဲ့တတ္တဝါတွေကိုအစာကျွေးရအောင်ပြင်ကြ။ထိုခါညာတင်းကျုံနဲ့ပီတလူကငပြောပန်းနဲ့အုပ်ထားတဲ့တောင်းတွေကအသားတော်ငါးတုံးမျိုးယူပြီးတသားပန်းရီပေါ်လိုက်ပြီးတော့ပုံပေးကြတယ်။အလုံးပုံပေးပြီးတော့မှညာနှင်းဖြူကခေါ်တယ်။တောနဲ့သက်ဆိုင်တဲ့တတ္တဝါတွေလာကြစားကြထိုကတော်ရထွက်လာတဲ့တတဝါတွေကကြားလည်းမဟုတ်ဆင်လည်းမဟုတ်အကောင်ရစားကြည့်မှလာတဲ့ကြောင်နဲ့ကြည်ပဲဖြစ်လေတယ်။တကူလုံးနှက်မောင်နဲ့ကြောင်နဲ့ကြည်တွေကတော်ရထွက်လာပြီးပုံထားတဲ့အသားတော်ငါးတုံးတွေကိုလူရစားတောက်ကြတယ်။ထိုနေ့မှကျွေးမွေးပြီးတော့ညောင်ပိုက်အချိန်ရောက်လာတာကြောင့်ပိုးပြီးတော့မှောင်လာတယ်။ဒါကြောင့်ညီမောင်ကသူ့ယူလာတဲ့မီတာနှစ်တိုင်အနက်တတောင်မီထွန်းလိုက်တော့မှအလင်းအောင်ရလာတယ်။နောက်တနေ့ကသွားကြရအောင်လို့ပြောပြီးသွားလေရ။နောက်တနေ့ရောက်တော့တဲ့တော့ရေမတွေ့ရပဲရှင်းလင်းနေရယ်မြေပေါ်မှာဖတ်တွေခင်းထားတာကိုတွေ့လိုက်ရတယ်။ညံသိန်းကျုံနဲ့ပေးတလူတို့ကတောင်းနဲ့တောင်းနဲ့အသားတော်ငါးတုံးတွေအပြင်ပေါပေါဆုပ်တွေကိုပုံကြလေတယ်။ညံနှင်းဖြူကလက်အုပ်ချီပြီးတော့ခေါ်ပြန်တယ်။မြေနဲ့သက်ဆိုင်တဲ့တတော်ပါရင်လာကြစားကြ။နီမောင်စိတ်ဝင်စားကြည့်နေတဲ့အခါမှာတောတိုးလိုက်အတန်တွေကိုကြားလိုက်ရတယ်။နောက်တော့တောထဲကအစင်းရောင်မွေတွေထွက်လာတယ်။အကောင်ရစားကြည့်ပြီးကိုပေါ်မှာအကြီးကွန်နေပါတယ်။ဥကောင်ထိတ်နဲ့လဲပင်တဝိုက်မှာအမောက်တွေလိုပါပဲ။မျိုးလုံးတွေကနှီးရဲနေတယ်။တောရထွက်လာတဲ့နှကားနဲ့တူရဲ့မွေရွေက၄-၅နာထမကာ။မြေနဲ့သက်ဆိုင်တဲ့တတ္တဝါတွေစားကြ။အဲ့လိုစားတောင်းနေစင်မှာပဲ။ညာနှင်းဖြူကပြောတယ်။အကိုကျွန်မတို့လှေရဲ့ပြင်ဆင်ရအောင်။သူတို့နှစ်ယောက်ကိုမစောင့်တော့ဘူးလား။ညာတင်းကျူတို့ကတခြားကိစ္စရှိသေးတော့ကြာအောင်မယ်။လှေရဲ့ပဲစောင့်ကြမယ်လို့ပြောတာကြား။မီတန်တတားရောပေတလွတ်ထဲထည့်ပြီးကျန်တတာမီထုံးညိပြီးတော့လာလန်းအတိုင်းပြင်ဆင်လာကြတယ်လမ်းရောက်တော့ကြောင်နဲ့တွေအစာကျွေးတဲ့နေရာရောက်တော့တကောင်းမှမတွေ့ရပဲထို့အတူကန်ဆက်ပြန်ရောက်တော့လဲတောင်ပြင်ပေါ်မှာမိချောင်းတွေမရှိတော့ပဲနေရောင်စလုံးလှေရဲပြန်ရောက်တော့မှညီမကသိကျင်တာကိုမေးကြည့်ရတယ်ညာနေပြူညီမဒီကျုံဘက်ကိုလာတာအခုလိုအစာကျွေးဖို့လာရင်ဟုတ်ပါတယ်အဲ့လိုမြင်ရတော့ကိုယ်စိတ်ထဲမှာဘလို့ထင်လဲ။တာမန်မဟုတ်ဘူးလို့ထင်ပါတယ်။ပြန်နေပြူတို့တာမန်မဟုတ်ဘူးဆိုတာဆရာကြီးဥပန်ကောင်ပြောလို့လဲ။သိတဲ့တလောက်တော့သိပါတယ်။ဒါမဲ့ဘလို့ပဲဖြစ်ဖြစ်ကျွန်တော်မြန်နေပြူခင်မိပါတယ်။စိတ်ဝင်စားပါတယ်။ညာနေပြူတဘောကိုသိပြရစီ။ဒီတစ်ခါနဲ့ဆိုရင်အကိုကျမပြောတာနှစ်ခါရှိပြီလေ။ဟင်။ဘယ်တော့ပြောလို့လဲ။ကိုမဖွင့်ပြောတာပါ။အကိုမေ့သွားလို့ပါ။အိမ်မက်ထဲမှာတစ်ခါပြောခဲ့သေးရဲ့လေ။အဲ့တော့ကျမဘလို့အဖြစ်ပေးရဲဆိုတာမမိရဲ့မလားတကယ်လို့ကျွန်တော်ဒီမှာနေခဲ့ရင်ကျွန်တော်မြတ်တာလက်ခံပေးမယ်လို့ပြောခဲ့တယ်ကိုကရောဘလို့ဆုံးဖြတ်ပါလဲဖြစ်နိုင်တော့မြန်နှင်းဖြူခေါ်သွားချင်ပါတယ်ဒါကကျမတပါနဲ့ဆုံးဖြတ်လို့မရဘူးအပါသဘောတူခွင့်ပြုပေးမှရမှာဘာပဲဖြစ်ဖြစ်ကျွန်တော်မြန်နှင်းဖြူတကယ်ချစ်မိနေပြီဆိုတော့မခွဲချင်တော့ပါဘူးမြန်နှင်းဖြူနဲ့အတူနေရမယ်ဆိုရင်ဘလို့ဘဝမျိုးမှာပဲဖြစ်ဖြစ်ဘလို့အချိန်မျိုးမှာပဲဖြစ်ဖြစ်နေမှာပါကျမလည်းအကိုချစ်တာပါကိုနဲ့ခွဲပြီးတော့မကြံခဲ့ချင်တော့ဒါကြောင့်အဖောက်အသိပေးပြီးတော့အကောင်းဆုံးဖြစ်အောင်စီစဉ်ပါမယ်ဒီစကားကြားတာကျွန်တော်တကယ်ပဲဝမ်းသာပါတယ်အချင်းကညောင်ပိုက်အချင်းကြော်လာတာကြောင့်အမောင်တို့ကပို့ပြီးတော့များလာတယ်လောက်ကော်ရဖြစ်တာကြောင့်ပို့မောင်းတယ်လို့ရှိလေအတန်ကြာတော့မြတ်သိန်းစုနဲ့ပေးတယ်လို့ပြင်ဆင်လာပြီးရင်တော့ရွာဘက်ကိုပြန်ခဲ့ကြတယ်ကျန်ရနေဝင်တရောအချိန်ရောက်နေပြီထုံးစံအတိုင်းတနေ့လုံးလူမရှိရွာလိုတိတ်ဆိတ်နေတဲ့ကျောင်းနဲ့ငကားရွာကြီးမှာအသက်ပြောင်းဝင်လာသလိုစူးစူးညံ့အတန်တွေကြားရတယ်။မနေ့ပိုင်းအချိန်ကဒီမောင်တို့မာတာရဲ့စားတောင်းတွေလာပို့သွားတာကြောင့်လေဝဲနဲ့မှနေရာချပြီးသွားပြီ။နောက်တနေ့မှငပိငါချောက်တွေလာပို့ပေးမယ်လို့မှာသွားတာကြောင့်ပြင်ဆင်ရှိရာတွေကိုပြင်ဆင်ထားရတယ်။ညနေပိုင်းရောက်တော့အလုံနာကြပြီ။ရောက်စားကနေ့အချိန်နာပြီညအချိန်ရောက်တော့မှဈေးရောက်ရတာကြောင့်မအားရပဲ။အခုတော့ရောင်းစရာကုန်ပစ္စည်းမရှိရတာကြောင့်ညောင်ပရောက်တော့အေးစေးနိုင်စကားပြောနေကြတယ်။အဲ့ဒီအချိန်မှာနေဝင်ကျရောက်တော့ချောင်းထဲကိုလေတစင်းဝင်ရောက်လာတယ်။လေပေါ်မှာလူ6ယောက်ပါလာတဲ့ပြင်တနက်နက်လက်နဲ့ဓားလက်လက်နဲ့တူလဲပါလာတယ်။ထို့လီမှာဓမြချောင်းဘက်ကံမှာနာမည်ကြီးနေတဲ့ဓမြကောင်းဆောင်၊မိုးတီကောင်းဆောင်နဲ့ဓမြအဖွဲ့ပဲဖြစ်နေတယ်။သူတို့ကချက်ချင်းဝင်မလာသေးပဲအမောင်ရဲ့မရှိရဲ့လမှုပင်တပင်အောက်ကဝင်လာပြီးတော့အခြေအနေကိုကြည့်ကြတယ်။ဟိုမှာရက်ထားတာအညာဘက်ကဈေးရောက်တဲ့ဈေးလီမဟုတ်လား။ဟုတ်တယ်ဆရာကြီး။ဒါတော့ငါလက်ထိအရက်ရောက်တာကြပါပြီ။ဒီချောင်းထဲမှာရွာရှိရလို့မကြမိပါဘူး။
ဒီလောက်ကြည့်ရွာရရှိနေရဘာဖြစ်လို့မသိရလဲမင်းတို့ရောတည်လားမိုးတည့်ရမေးရခါမှာလက်ထောက်ဖြစ်သူတတ်မချာရဒီကျုံးမမရွာရရှိရတော့တည်ရစရာရဒါပေမဲ့ဒီလောက်စီကားရွာရှိမှန်းတော့မသိဘူးဘယ်လိုလုပ်မလဲစရာဒီရွာဝင်တိုက်မလားငါတို့လက်မိုင်းတင်တော့ဒီရွာအเจ้าမပါဘူးရည်ရွယ်ချက်ကလည်းလေရိုတိုက်ဖို့ထွက်လာဆိုတော့အစီအစဉ်ပြောင်းလို့မရဘူးလက်မိုင်းတင်ပြီးမှအစီအစဉ်ပြောင်းရင်အန်ဒီယန်နဲ့တွေ့ရတတ်တယ်ဈေးလေးကိုအရင်ဝင်တိုက်မယ်အဲ့လိုပြောပြီးတနက်နဲ့လက်နက်တွေကိုခလီဦးမှာထောင်ပြီးတော့တက်ဆာနက်တွေကိုအတင်းဘေးအနေကင်းစီကြောင်ဆူတောင်းပြီးမှဒီမောင်တို့လေရှိရာကိုသွားလေရဲ့လေပေါ်မှာတော့မီးအိတ်တလုံးထုံထားပြီးဥပန်ကောင်းတဲ့ဒီမောင်တို့ဟာအေးဆေးထိုင်ပြီးတော့စကားပြောနေကြတယ်လေရဲ့ဘေးကိုလေငယ်တစ်စင်းကတ်လာတန်းကြတာကြောင့်ခါတိုင်းလိုဈေးဝယ်လိုက်လေလို့ထင်တာကြောင့်ကြီးလိုက်တော့မဟုတ်ပြီတယောက်မှမလုံနဲ့ထုတ်တာနဲ့အသေးပဲကလေးပေါ်တက်လာကြတယ်ကလေးပေါ်ရောက်တာနဲ့လေဝန်းထဲမှာအိတ်နေကြတယ်ထွန်ခါနဲ့မြဖေရောပါခေါ်ပြီးရှေ့မှာထိုင်ခိုင်းတယ်ကုံရောင်းလို့ရငွေဖမလဲကုံထုတ်ပြီးမပေးရင်လေပင်ဖြတ်ပြီးတော့တက်ပြစ်မယ်မိုးတီးကတနက်နဲ့ချိန်ပြီးပြောနေပြီမဲ့ညီမောင်နဲ့ဥပန်ကောင်းကတော့ခအေးအေးပဲကျွန်တော်တို့ကအလှီအလုပ်သမားတွေပါလေတကြီးကအပေါ်အိမ်မှာတက်ပြီးတော့စကားပြောနေပါတယ်ခေါ်ပေးဆိုရင်ခေါ်ပေးပါမယ်ညီမောင်ကပြောတော့မိုးတီးကတော်တော်ကြောင်စဉ်းစားနေတယ်ထို့အချိန်မှာဥမွန်တော်ကပြန်ဆင်းလာတယ်သူနဲ့အတူဥတက်ကလည်းပါလာတယ်သူကဒီရွာလူကြီးတယောက်ပါဥစ္စာပစ္စည်းလူကြီးနေဆိုရင်တော့ရွာလာတဲ့ဧည့်သည်တွေတော့ဒုက္ခမပေးပါနဲ့ကျိုးပြောတာသူတို့ဓမြတိုက်လဲဘာမှရမှာမဟုတ်ပါဘူးရွာရောက်ကြတဲ့ကသူတို့ပါလာကုန်လို့ဒါစိင်းနဲ့တကွမှတ်ပြီးတော့ယူထားကြပေးမယ်ငွေရမပေးရသေးဘူးဒါပြင်ကုန်မုန်းငွေရဘာမှလဲကျုပ်စီမှာပါခမရမဟုတ်တာမပြောနဲ့နော်မုန်းရင်ချက်ချင်းတက်ပြစ်မှာကျုပ်တို့ကလူတက်ရမှာတိတ်ပြီးတော့ဝင်လေးတာမဟုတ်ဘူးမမှန်တာမပြောရပါဘူးဥစ္စာပစ္စည်းလိုချင်တော့အပေါ်တာလာကြပါဘေးအနေနဲ့မရှိရပါဘူးလို့ပြောပြီးဥတက်ကပြန်တက်သွားလေထိုးချင်းတွေမြင်တော့မူတိမှာအံ့ဩသွားတယ်သူပြောတာအမှန်ပဲလားဥမွန်တော်ကအလှေပြန်ရောက်လာတာကြောင့်မူတိကမေးလိုက်တယ်ပြန်မာတယ်အခုပဲကွန်မိုးစင်းတွေကွက်ချက်ပြီးတော့ပြန်ဆင်းလာတာပါလို့ပြောတော့မှယုံသွားပြီးလူ၉ယောက်စလုံးအပေါ်တက်သွားလေဟိုဒီမှာကုံမိုးငွေတွေပါမိုးတိရောက်လာတော့ဥတက်ကငွေတော့ကိုပေးတယ်မိုးတိချက်ချင်းမယူသေးပဲပအဝင်းချုံအကဲခတ်ကြည့်တယ်ထူးထူးကြကြတော့မတွေ့ရဒီမှာခမရတယောက်ထဲလားကျုပ်ကမြည်ဝင်နေပဲနေရပါသူတို့ရောအိတ်နေကြပါပဲခမရနေရဲ့အိမ်ဟာတော်တော်ကောင်းလာတယ်ဓမြတိုင်မှာတော့လေရလူတွေနေပဲရမလဲခမရတို့ပါတခါတည်းတိုက်ရမှာပေါ့ဘာမှပြောမနေတော့ရှိရပြစီအားလုံးထုတ်ပြီးတနက်နဲ့ပြောတဲ့ခါမှာဥတက်ကနေရမထပဲအိမ်ဘက်ကိုလှမ်းအော်ပြောလိုက်တယ်။မင်းမင်းစာရင်တိန်းတာရွှေငွေထက်တာတစ်တာကိုယူလာပါကွယ်လို့ပြောတော့အိမ်ထဲကအဖွားကြီးတယောက်ထွက်လာတယ်။ဒေါ်မင်းစာဖြစ်ပြီးတော့တစ်တာတလုံးကင်ထားလိုက်တယ်။ဒါရီကတော့ငါတို့စူဆောင်းထားတာအကုန်ပါပဲ။ထိုခါမူတိကတစ်တာကိုဖွင့်ကြည့်လေရာရွှေနဲ့ပြုတ်လုထားတဲ့လဝုလက်စားရဲ့အပြင်ငွေရင်းကားတွေကိုတွေ့ရတာကြောင့်မျိုးလုံးပြူးသွားတယ်။ထို့အချိန်မှာချောင်းဝပိုင်ရာယူဘီသင်္ဘောရဲ့ဆက်တံကိုကြားကြရတယ်။ဆရာကြီးယူဘီဆက်တံကြားတယ်။ခလေးနဲ့ထွက်လို့မသင့်သေးဘူးထင်တယ်။ယူဘီကဒီနားတဝက်မှာပဲခေါက်တော့ခေါက်ပြန်လှည့်နေပုံပဲ။ချောင်းနဲ့ဝင်လာတော့အခက်ပဲ။ချောင်းဝကျင်းတော့ယူဘီကတော့ဝင်နိုင်မှာမဟုတ်ဘူး။ဒါမဲ့ပြောလို့တော့မရဘူး။ငါတို့နောက်ကိုခြေရခံလိုက်နေတဲ့ပလိတ်တွေကကုန်းမော်တက်လာရင်တက်လာနိုင်တယ်။ဒီတော့ဘယ်လိုလုပ်မလဲ။ခလေးကိုတနေရာမှာဖွက်ထားခဲ့ပြီးတော့ငါတို့ရှောင်သွားတာပိုကောင်းမယ်။ပြောဆိုတမ်းမင်းနေရနေရထပြီးတော့လေရှိရောက်ပြင်ဆင်ကြတယ်။အဲ့လိုဆင်းတော့လဲကမ်းပေါ်မှာရှိရဲ့ဥတက်ကနဲ့ထုံမင်းစာတို့ကစေးတောင်းမပြတ်ကုန်းဝမပြတ်နဲ့သူတို့အေးဆေးဆေးပဲထိုင်ကြည့်နေကြတယ်။လေကိုပြန်ရောက်တော့လဲလေသမားရဲ့အေးဆေးပဲထိုင်ကြည့်နေလေရသူတို့အမူအရာတွေကြည့်ပြီးတတိကောင်းလာတယ်ဆိုတဲ့ညတွေကစိတ်ထဲမှာတမျိုးဖြစ်လာကြတယ်။မိမိတို့ရွှေငွေတွေဓမြတိုက်ခံရအောင်အေးဆေးကြည့်နေသူတွေတော့ဓမြတိုက်ခဲ့တဲ့တက်တန်တလျှောက်မှာပထမအဦးဆုံးတွေးကြုံကြရတာဖြစ်ကြလေရဲ့ညောင်ပိုက်အချိန်ကလေးကကျောင်းနဲ့နဂါရွာဝင်ပြီးဓမြတိုက်ခဲ့တဲ့မူတီတို့အဖွဲ့မှာညနေပိုင်းရောက်တော့ချောင်းပြဘက်ကိုရောက်နေကြတယ်ချောင်းဝပိုင်းမှာယူပီဆက်တန်တွေကြားနေရတာကြောင့်အပြင်ပြန်မထွက်ရတော့ပဲလမှုတော်ကြီးထူထပ်လာတဲ့ချောင်းပြဘက်ကိုဝင်နေကြတယ်ထိုနေရာရောက်တော့ယူပီဆက်တန်ကိုတိတ်မကြရပါမယ်ရွာရှိတဲ့ချောင်းဝဘက်ကလူတန်သူတန်တွေတော့ကြားနေရတယ်။ဆရာကြီးလူတန်တွေကြားနေရတဲ့ရွာသားတွေများလူစုပြီးတော့လိုက်လာလား။ဒီတိုင်းနေလို့မသိအောင်လေကိုတနေရာမှာထားခဲ့ပြီးတော့တ
တော့ဘက်ကိုတွားရှောင်နေပုံကောင်းလားတတိယပြောတာကြာမူတီယာစဉ်းစားနေရဲ့သူတို့မှာရွှေနှင်းငွေရလာခဲ့တာကြာလေကိုခူးဆိုင်ဆရာမလို့တော့ပဲဒါကြောင့်လေကိုတနေရာမှာဖွက်ထားပြီးတောဘောက်တက်ရှောင်မှုဆုံးဖြတ်လိုက်တယ်တောဘောက်တကြမယ်လို့ပြောပြီးတနက်ဓာလန်တွေအပြင်ဓမြတိုက်လာတဲ့ရွှေငွေတို့ကိုပါယူဆောင်ပြီးတော့တောဘောက်တက်ကြတော့တယ်ချောင်းမြပိုင်းမှာလူနေအင်ဂျင်မရှိတာကြောင့်တတော်တွေကထူထပ်လာတယ်တော်ပေါ်ရောက်တော့ယူပြီးဆက်တန်လည်းမကြရပဲဒါမဲ့ထူးထူးခြားခြားကြောင်အော်တန်တွေကိုကြားလာရတယ်ကြောင်အော်တန်တွေမှာနေရအနှံ့အံ့ကြားလာရတယ်တနေရာရောက်တော့နားကြတယ်နားနေစင်မှာတော်တိုးလာတဲ့ခြေတန်လိုလိုကြားကြရတယ်ထိုချိန်နေကြောင်မူတိရုပ်ဖွဲ့မှာအနှဲငယ်စိတ်ချောက်ချလာတယ်ထိတ်လန့်မှုလည်းဖြစ်နေကြတယ်ကြားနေရတဲ့ခြေတန်တွေကလည်းတဖြည်းဖြည်းနီးလာတယ်တမန်ကျန်ရစိတ်မချတာကြောင်မိအောင်နဲ့ထိုးကြည့်တဲ့အခါမှာတစ်ပင်တွေကချောင်းမြောင်ကြည့်နေတယ်မျက်လုံးတွေအရင်တွေးလိုက်ရတယ်မရှိမနှောင်းမှာခြုံတွေနောက်ကကြောင်နဲ့ကြည်ပြီးထွက်လာတယ်တချို့ကခြုံတွေကြတိုးထွက်လာပြီးတချို့ကတစ်ပင်တွေပေါ်ကခုန်ဆင်းလာတယ်အကောင်အရေအတွက်ကတော်တော်များတယ်ကြောင်နဲ့ကြည်တွေကတာမန်ကြောင်တွေထက်နှစ်ဆသုံးဆကြည်ပြီးဦးကောင်ပိုင်းကလည်းကြားပေါက်တစ်ကောင်လုံးကြောက်စရာကောင်းလာတယ်မျက်လုံးတွေကအနီရောင်မဟုတ်ပေမဲ့ဝင်းလန့်နေရယ်လူတွေနဲ့ရင်ဆိုင်တွေ့ရခါမှာတနက်ပြလာရင်ကြောင်ယုံသွားပေမဲ့ကြောင်နဲ့ကြည်တွေကတော့တနက်ကိုလည်းကြောင်ရုံပုံမရတဖြည်းဖြည်းရှေ့ကိုတိုးလာကြတယ်။ဆရာကြီးဟိုကြောင်နဲ့ကြည့်ရအများရောက်လာပြီဘယ်လိုလုပ်မလဲ။တနက်နဲ့ပြည့်ရမလား။တနက်တန်ကြရင်ငါတို့ရှေ့နေအောင်တိတော်မှာပေါ့။ညံနေလိုက်လား။ဒါပြည့်ဘယ်လိုလုပ်ရမလဲ။အနာကလာရင်ဓာနဲ့ခုတ်လမ်းနဲ့ထိုးပေါ့။အဲ့လိုပြောနေစင်မှာစဝိုင်းတက်တက်ပတ်ဝိုင်းလာတဲ့ကြောင်နဲ့ကြည့်ရီဟာမန်ဖီတန်တွေပေးပြီးခုံအုပ်လာတော့တယ်။မိုးသီးတို့တမျှအဖွဲမှာ၉ယောက်ရှိရဲ့။တနက်ကပြောင်းတူတလက်ပြောင်းရှိတလက်ပါပဲဓာလန်တွေပါကြတယ်ကြောင်နဲ့တွေဝင်ရောက်တိုက်ခိုက်တဲ့အခါမှာတနက်ကိုမထိုးရတာကြောင့်ဓာလန်တို့နဲ့ထိုးခုတ်တိုက်ခိုက်ကြတယ်သို့တော့သူတို့တိုက်ခိုက်မှုကမထီရောက်လာပဲကြောင်နဲ့ကြီးတွေမှာဓာနဲ့ခုတ်လမ်းနဲ့ထိုးပေမဲ့ဘာမှမဖြစ်ပဲရှိလေရယ်ကြောင်နဲ့ကြီးတွေကဘာမှမဖြစ်ပေမဲ့လူတွေကတော့မရှုမလာခံရတယ်ကြောင်နဲ့ကြီးတွေကလူတွေအပေါ်လှောကနေခုန်တက်လာပြီးလက်သေးကျွန်းတွေနဲ့ကုတ်ချစ်တိုက်ခိုက်ကြတယ်နောက်ဆုံးမူတီကိုယ်တိုင်အချိန်နဲ့မဟန်မန်းတရားချခါကြမှာထိုးထားတဲ့ပြောင်းတို့တလက်ကိုထုတ်ပစ်တယ်။တနက်တန်ကြရင်ကြောင်နဲ့တွေကကြောက်လက်ထွက်ပြေးသွားမယ်လို့ထင်ပေမဲ့တနက်ကမီးမကူပဲကြည်စံမထွက်ထိုးအချိန်မှာကြီးမားရဲ့ကြောင်နဲ့ကြီးတစ်ခါကတစ်ပင်ပေါ်ကနေခုန်ဆင်းလာပြီးမူတီကိုယ်ပေါ်ခုန်ထက်ပြီးလက်သေးကျွန်းတွေနဲ့တိုက်ခိုက်လေတော့တယ်။မူတီမှာတနက်နဲ့ပြစ်မရတာကြောင့်ဓာနဲ့တိုက်ခိုက်ရတယ်။ဒါမဲ့မထီရောက်ပဲကြောင်နဲ့ကြီးတွေကတနက်နဲ့ပြည့်လို့မီးမကူးတယ်လို့ဓာလန်နဲ့ထိုးခုတ်တော့လဲမထီရောက်နောက်မှအကောင်ရွတ်တွေတဖြည်းဖြည်းများလာပြီးတော့ဝိုင်းဝန်းတိုက်ခိုက်လေရာမူတီတို့မှထွက်ပြေးရတော့တယ်အချင်းအချင်းနဲ့ပိုင်းရောက်လာတာကြောင့်တောရဲမှာမှောင်နေပြီအမောင်ထဲမှာပြေးနေရတာကြောင့်တစ်ပစ်တက္ကန်တွေနဲ့တိုက်မိချင်းမိလေရာဒဏ်ရာတွေထပ်ပြီးရောရတယ်သူတို့အဖွဲ့မှာနှစ်ကြီးဆွေလူတယောက်ကတော့ကန်ဆိုးရှာတယ်နောက်ကကြောင်လက်တွေလိုက်ကြိုက်တာကြောင့်ပြင်းနေရင်ပါရှီမာခန်ရဲ့တစ်တော်ခုံကြော်လိုက်လေရမလွတ်တာကြောင့်ရှီကိုမောက်ရကြသွားလေရအဲ့လိုကြတဲ့ခါမှာအောက်မှာရှိတဲ့ငရဲငုတ်အချုံကရှင်ဝါနေဖောက်ဝင်လာတာကြောင့်နေရမထနိုင်တော့ပဲကျန်ခဲ့လေရကျန်ရှိရောက်ကတော့ပြေးလွှားရင်းနဲ့အမဲလိုက်တမိုင်းနေတဲ့တဲတလုံးရှိအောင်ရောက်သွားကြတယ်သူတို့ပြေးလာတဲ့အတန်ကြောင့်တဲရှင်ကနိုးလာပြီးမိကွက်ထုံးမိထကြည့်တယ်ဘာပြစ်လာကြရလဲကြောင်နဲ့ကြွေလိုက်လာလို့မိုးဆိုးရင်းနေတဲ့နေရာကိုတောကြောင်နေမလာရဲပါဘူးဒီမှာအမဲလိုက်ခွေရှိရဲကြောင်မပြောနဲ့ကြားတော့ကြောက်လို့မလာဘူးဒီမှာနားကြမိုးဆိုးရပြောတာကြောင်မိုးတိရောမှာထိုတဲမှာဝင်ရောက်နားကြလေထိုတဲရောက်တော့အနောက်ကလိုက်လာတဲ့အတန်တွေလည်းမကြားရပြီခဏကြာတော့တဲအောက်ကခွေးနဲ့ကြီးသုံးကောင်ထွက်လာတယ်လူခါလောက်ကြီးပြီးကြားပေါက်တကောင်လောက်ထွားကြိုင်တယ်တဲပေါ်ရောက်နေမိုးတိရောမြင်တော့မှန်ဖီနေရဲမိုးဆိုးငေါက်လိုက်တော့မှငြိမ်ကျသွားတယ်မင်းတို့ကြည့်ရတာသူတစ်ပါးတို့နှိမ့်ဆက်နေတဲ့သူတွေဖြစ်ရမယ်ဒါကြောင့်မင်းတို့နှိမ့်ဆက်မဲ့သူတွေပြန်ပေါ်လာတာစကားမရှိစမ်းမှနဲ့စိတ်မရှိတနက်နဲ့ပြစ်တက်လိုက်မယ်ဘူတီကကြိမ်မောက်လိုက်ပေမဲ့မိုးဆိုးရမကြောက်မရွံ့ရည်နေလေသူရည်လိုက်တော့မှမင်းနဲ့နေရသွားပြီးပေါ်လာပြီးကြောက်စရာကောင်းတဲ့မျက်နှာမျိုးဖြစ်နေရောရည်မနေစမ်းမှနဲ့ပြေးရတာမောလာတယ်စားစရာဘာရှိလဲမနေ့ကအမဲတကောင်ရလိုက်လို့ချက်ထားတယ်ထမင်းကျန်တွေလည်းရှိရဲ့စာကြဘောလို့ခွင့်ပေးလိုက်လေရမူတီကိုလည်းစဉ်းစားမနေတော့ပဲမိမိုးကြောင့်ကထမေယိုဟင်းအိုးတွေကိုရှေ့ကိုယူလာပြီးတော့အလူအရစားတောက်လေတော့တယ်
Start up your kama, your lonely stain laja, a chain below jaw, ape your diamati, two piano laro, manabai chain yawny, eh? Johnny and yama, nya yawny, eh? Most only a day maho. Gonna suit or a yawny, absolutely, eh? Luji or she out by genore. Nadi by jagele. Moody and maybe me, but do my piano pion eye. Marunya yawny, most suit to come, day mahola. A good blue jaw gonna suit or a yawny alley. Most suyo, do near day hour. I wrote dot how can I be net to re? Nazila te be net to re. The lamentan I know was the aye, nya shunung we toyagi rabe. The yoga bureau matri abio, shulai a widow go pity light door, shungrim hot dobe, a yuri machine. Haru, Timyat I lash you, pay out dobile. Tonoru, Timmy Jemoso, you do have him in a CI. No door moti luzule, Dore Lashalia, Moso Matuyabe. တနေရာမှာမောက်ရတာအနေထားနဲ့ငရင်းကိုစိုးပြီးတေးဆုံးနေရဲ့နှစ်ကြီးအလောင်းကိုပဲတွေ့ကြရတော့တယ်ထိုချင်ကတကံရွာကြီးဘက်မှာပျော်ကကူရမှာနာမည်ကြီးရဲ့ဆရာကြီးတယောက်ရှိလေရဲ့ဆရာမြိုင်စုသူပဲဖြစ်လေရဲ့နာမည်ပြည့်စုံဟာဥတမြတ်ဖြစ်ပေမဲ့စေကူရမှာနာမည်ကြီးအကြောင်းဆရာမြိုင်လို့တနေ့လုံးဟာခေါ်ကြတယ်တကံရွာကရွာကြီးတွေဖြစ်တာကြောင့်လူတွေမြို့တဲ့တုတ်တန်ဟော တီချာထားလေတူကတကံတုတ်တန်နာမနေထမ်းပြီးတော့ညာတိုင်းတုတ်တန်ကိုသွားပြီးတော့အတိတ်ထံဝင်လေးရှိတယ်။တနေ့တရားထဲဇေယျပေါ်မှာထမ်းပြီးတော့ပတိစိတ်နေစင်မှာလူ၃ယောက်ရောက်လာတယ်။၄နဲ့လာတာဖြစ်ပြီးလူကန်းစမှာကျိုးနဲ့ချီထားပြီးတော့တက်လာတာဖြစ်လေ။ထို၃ယောက်မှာမိုးတီတန်ပချိုင်နဲ့ဆန်နဲ့ကျော်တို့ပဲဖြစ်လေ။သူတို့၃ယောက်ကဓမြတိုက်ထွက်ခါနေတိုင်းဆရာမြတ်စီကိုလာလေးရှိပြီးတော့အစီအရင်နဲ
မလာတော့တော်တော်ကြာပြီအလုပ်တွေရောအဆင်ပြေကြရလားမပြေဘူးစရာကြီးထားချောင်လာခဲ့ရတာဒီတကောက်အဖွဲရတယောက်တေးခဲ့ရတယ်အမောင်းရင်ရှိလို့လားပြောပြပါအောင်မိုးတီးကတောထဲမှာတွေ့ခဲ့ရတဲ့အကြောင်းတွေကိုပြန်ပြောပြလိုက်တယ်မင်းပြောတဲ့ကြောင်တဲ့နဂါရဆိုတာတကယ်မှမရှိတော့တာရှင်းနေပေါင်းများစွာဒီနေရာမှာမုံလူမျိုးနေရဲ့ရွာကြီးတွေကရှိခဲ့ဘူးတယ်အဲ့ဒီရောအုပ်ချုပ်တဲ့ရွာလူကြီးမှာကြောင်တဲ့ကြီးတစ်ကောင်ရှိခဲ့တာအမျိုးတည်းရှိရလို့သူ့ဘသူမှတတ်မရတဲ့ကြောင်မျိုးပေါ့နောက်တော့တရွာလုံးဝမ်းရောဂါတွေဖြစ်ပြီးတော့တည်သွားကြတော့ရွာပြတ်သွားခဲ့တယ်။ဒါပြင်အမျိုးတည်းရှိရဲ့ကြောင်နဲ့ကြီးရောသူလည်းကာလာကြတော့တည်သွားရောပေါ့ဒါမဲ့အမျိုးတည်းရတော့တနေရာမှာကျန်ခဲ့မှာပေါ့အဲ့လိုအမျိုးတည်းမျိုးကစွန့်နေမို့လားဆရာကြီးစွန့်တာပေါ့အမျိုးတည်းရှိရင်ကာယတိတ်ထိပြီးရဲဓာတ်နဲ့ခုတ်လို့မရအလံနဲ့ထိုးလို့မပေါ့တနက်နဲ့ပြိန်အောင်မှမိမကူဟန်ကြလိုက်တာတော်ဆရာယူမေးရအောင်မယ်ကျောင်းနဲ့နဂါရွာဘလူရွာမျိုးလဲပရလောကတာတွေဖန်ဆင်းနိုင်တဲ့ရွာမျိုးဖြစ်မှာပေါ့ပရလောကတွေဆိုတာဘလူမျိုးလဲပရလောကတာဆိုတာလူပုံတာမဟုတ်ကြပါမယ်လူပုံမှာနေခွင့်ရကြတဲ့တမလွန်လောကတာတွေခြုံပြီးတော့ပြောတာပဲတစိတရဲတွေအပါဝင်နှက်တွေဘလူတွေအထိပါကြတယ်ပရလောကဆိုပေမဲ့တချို့ကဖန်ဆင်းနိုင်တဲ့ကံမစည်းတီတကူရှိရဲ့တချို့ကမရှိကြဘူးပရလောကဆိုတာရုပ်ခန္ဓာမရှိရတဲ့ဝိညာဉ်လောကသားတွေကိုခြုံပြီးခေါ်ကြတာပါ။ဒါပြင်းကိုတဆေတရေချောက်တဲ့အခါမှာသူရဲ့ကြောက်စရာကောင်းတဲ့ရုပ်ခန္ဓာတွေကိုမြင်ရတယ်။ဒါကကမ္မစိတ်တိတကူနဲ့ဖန်ဆင်းပြလို့မြင်ရတာ။လူပုံနဲ့ပုံ၊ဖြစ်မပုံ၊စားရပုံတွေရှိကြပေမဲ့32ပုံမှာရုံနဲ့နဲ့တွဲရတာမြင်ရတာ။လူပုံမရှိရဲ့။ဒါကြောင့်လူပုံမှာရောက်နေကြတရိစံတွေပါရုံနဲ့နဲ့တွဲပြီးတော့မြင်ရတာဖြစ်တယ်။ဒါပေမဲ့ပရလောကသားကျင်တာအစေတဲချင်းမတူဘူးမလား။ဘယ်တူပါမလဲကွာနတ်ပုံမြမပုံရောက်နေရချင်းတာပြုခဲ့တဲ့ကုတုအတိုင်းအဆင်ချင်းမတူကြသလိုတကူတိတ်တိချင်းလဲဘယ်တူပါမလဲဒါပြင်းကိုကျောင်းနဲ့ငကားရွာလူတွေကဘလို့လဲဆရာကြီးအနည်းဆက်ဆုံးကတော့တိုက်ဆောင်တွေဖြစ်နိုင်တာပေါ့ဒါမှမဟုတ်လဲတိုက်ဆောင်တွေနဲ့စက်တွေရောနေရလဲဖြစ်နိုင်တယ်ငါတတင်းကြတာကတော့ရှေးရမုံလူမျိုးနေခဲ့ကြတဲ့ကျောင်းနဲ့ငကားရွာကြီးမှာရွှေငွေတော်တော်လေးကျွဲဝခဲ့လို့တော့ကြားမိရဲ့ဒါပြင်းကိုသူတို့တေရောရွှေငွေရတနာရီကပမာထားခဲ့လေမိုးတီးကစိတ်ဝင်စားစွာမေးလိုက်တယ်တနေရာမှာတော့ရှိမှာပေါ့ဆရာကြီးရမရှာဘူးလားငါတယောက်တော့ဘယ်ဖြစ်ပါမလဲနောက်ကလိုက်ပြီမဲ့တပည့်ရှင်တော့တော့တင်တာပေါ့ဆရာကြီးတော့မယ်ဆိုရင်ကျွန်တော်တို့ကလိုက်ပြီပါမယ်မင်းတို့ကဓမြတိုက်ရအဆင်မပြေလို့တိုက်တူးတော့မလို့လားလုံးတင်တော့လုံးရမှာပဲဓမြတိုက်ရဆိုမယ်မလွယ်ပါဘူးအတက်ကိုအပေါင်ထားပြီးလုံးရတာအခက်မသိရင်တေးရပါပဲအခုတော့မှတယောက်တေဝိုင်းလေ
မင်းတို့လိုက်တော့ပိုကောင်းတာပေါ့ဒါမဲ့ကြိုးပြီးတော့ပြောထားရအောင်မယ်တိုက်တွေ့ရဆိုတာလေလွယ်ကိစ္စတော့မဟုတ်ဘူးမင်းတို့ဓမြတိုက်တယ်လို့ပဲအခက်မတဲ့အသက်တည်နိုင်တာပဲရပါတယ်ဆရာရဲ့ကျွန်တော်တို့တွေကတိမ်မထူးနေမထူးတွေပါပဲကောင်းပြီလေဒီလိုစိတ်ဆိုးပြက်ပြီးရင်တော့လေသွားကြတာပေါ့ဒါမဲ့ချက်ချင်းတော့သွားလို့မရသေးဘူးစေးဝါးရစီရင်ရအောင်မယ်တီရောနောက်9ရက်လောက်ကြာမှမင်းတို့လာခဲ့ကြပေါ့လို့ပြောလိုက်လေရာမူတီကို3ရောင်လဲဆရာမကိုနှုတ်ဆက်ပြီးကံပတ်ကိုပြင်ဆင်သွားလေရော်တယ်နီမောင်တို့ကြောင်နဲ့ငကားရောက်ရောက်ခဲ့တာတလနေပါကြာခဲ့ပြီထိုကာလမှာလေပေါ်မှာပါလိုက်ကုန်ပစ္စည်းတွေလည်းရောင်းကုန်သွားခဲ့ပြီမှားထားတဲ့စားနဲ့ငပိငချောက်ပြည်လက်ပိုင်းဒေသထွက်ကုန်တွေလည်းပြည်စုံတလောက်တော့ရပြီပြီတခါညာနေပြုနဲ့အတူသွားပြီးမှားထားတဲ့ရွာရဲရွာသားတွေကသူတို့လူရှိကုန်ပစ္စည်းကိုလာပို့ပေးရကြတခြားနေရာကိုသွားဝယ်ဖို့မလိုတော့ပြီဒါကြောင့်မိမိတို့အရက်ဒေသကိုပြန်ဖို့ကတဖြည်းဖြည်းနီးလာပြီနီမောင်လည်းညာနေပြုနဲ့မြတ်တမ်းပြပြီးနောက်ပါပြုတ်ရွှင်ခဲ့ရပေမဲ့အခုပြန်ရနေတဲ့အခါမှာတော့နေမသိထိုင်မသာဘဝမျိုးရောက်နေရတယ်ထို့အချင်းတွေရိမ့်မိတဲ့ဥမုံထောင်နဲ့ဥပန်ကောင်တို့ကခေါ်မိတယ်ရှေးထားရဲ့ရောက်တာနဲ့ငါတို့လေပြန်ထွက်တော်မယ်မင်းတို့အချင်းတွေကဘလို့လဲဥမုံထောင်မိရကြနီမောင်ကအမှန်အတိုင်းပဲပြောလိုက်တယ်ကျွန်တော်နဲ့ညာနေပြုကမြတ်တမ်းပြနေရဲ့ကျွန်တော်သူ့လက်ထပ်ပြီးတော့တပါးရခေါ်သွားခြင်းပါတယ်မင်းသူတို့အကြောင်းသိတယ်မလားသိပါတယ်ယူရလွယ်တယ်ဥတကစီမှာခွင့်တောင်းပြီးခေါ်သွားရနိုင်ပါတယ်ဒါပေမဲ့မင်းတချိန်ကြရင်တော့သူနဲ့ခွဲရမှာပဲကျွန်တော်သဘောပေါက်ပါတယ်လောစေတာဒီတိုင်းမထားခင်နိုင်တာပါလူငယ်ရိုးဆိုတော့လေဒီသဘောမျိုးရှိကြမှာပါပဲမင်းသူ့ယူရင်အခက်မတင်အသက်တည်နိုင်တယ်ဆိုတော့ထက်တွက်မိရဲ့လားကောင်းပြီလေမိမကဆုံးဖြတ်ပြီးပြီဆိုရင်တော့ငါတို့ကလူကြီးပြီပြီဥတကနဲ့တွေ့ပြီးတော့ကြိုးအကြောင်းပြောပြပေးပါမယ်နေဝင်ကြရောက်တဲ့အခါမှာတော့အပေါ်တက်သွားကြတယ်။သူတို့လာရမြင်တော့ဥတက်ကကောင်းမွန်စွာအိတ်ခံလေရဲ့။သူတို့လာရတခြားတော့မဟုတ်ပါဘူး။အကူရောင်းကုန်ဝယ်ကုန်ကိစ္စပြီးပြီဆိုတော့မကြခင်လှေပြန်ထွက်တော့မှာပါ။ဒီရွာရောက်တဲ့အချိန်မှာကုညီပေးရဲ့မိတ်ဆွေတို့မိသားစုကျေးဇူးတင်တဲ့အကြောင်းလည်းပြောချင်လို့ပါ။နောက်တစ်ခုကတော့ဟောရကျုပ်တူမောက်တီမောင်နဲ့ဥတက်ကမိမလည်းညာနင်းဖြူတို့ကလူငယ်ချင်းမြတ်တာမျှနေကြပါရဲ့။အဲ့ဒါဥတက်ကရဲ့တပေါ်လေးလည်းသိချင်လို့လာမိကြတာပါ။ကျုပ်အနေနဲ့ကတော့ထရေတူတူပြောစရာမရှိပါဘူး။ဒါပေမဲ့ခင်ဗျားတို့လည်းကျုပ်တို့ရဲ့ဘဝမှန်ကိုသိတတ်တယ်လို့သိပြီးဖြစ်ပါလိမ့်မယ်။ကျုပ်တို့ကလွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ခရေကဒီနေရာရောက်ပြီးတော့ရွာတက်ပြီးနေခဲ့တာပါ။ကျုပ်တို့နေခဲ့တဲ့ကျုပ်တို့မျိုးကြီးပြတ်တော့အောက်ပိုင်းဒေသဘက်ကိုလောင်းလှည့်ရွေနဲ့ထွက်ပြေးခဲ့ရတာ။လမ်းတစ်ချောင်းတင်းတဲ့နေရာတွေမှာတချို့နေခဲ့ကြတယ်။ကျုပ်တို့ကဒီကျုံးပေါ်မှာကျန်ခဲ့ကြတယ်။ကျုပ်တို့အရှင်သခင်မျိုးစားရင်းနဲ့နောက်လိုက်နောက်ပေါက်အချို့ကတော့နေသူတွေကုန်းတက်ဘက်ရောက်တဲ့အထိဆင်းသွားခဲ့ကြတယ်။ကျုပ်တို့ဒီနေရာမှာရွာတဲကြတော့ဒီနေရာကိုတော်တော်လေးပဲရှိသေးတာကျုပ်တို့အရင်နှစ်ဘွားရောက်နေတဲ့ဦးရှင်အဖိုးနဲ့မေခမေလာတို့နဲ့တွေ့ရတယ်သူတို့ကခွင့်ပြုပြီးလို့ဒီနေရာမှာနေခဲ့ရတယ်အဲ့ရောကဒီတော်တွေမှာကြားရစင်တွေအလွန်ပေါ်တယ်မလားနောက်အရှက်မပေးကြဘူးလားအဲ့ဒီအချိန်တော့ကဒီတော်တွေမှာကြားရစင်တွေကတော့တော်တော်များပါတယ်ဒါပေမဲ့ကျုပ်တို့စီကတော့မလာရေးကြပါဘူးဘလို့ကြောင့်လဲအဲ့ဒီတော့ကကြုံမွေးထားတဲ့ကြောင်နေကြီးတစ်ကောင်ရှိရယ်ကြောင်နေကြီးကတိတ်တိတ်ရှိရဲ့အမြုတ်တီရှိရောကျန်တဲ့သောတရိษံတွေကကြောက်ကြတယ်သူရှိရဲ့နေရာဘယ်တရိษံတွေကမှမလာရဲပါဘူးနောက်တော့ဘလို့ဖြစ်ပြီးရောပျက်စီးသွားကြရလဲရုံးနဲ့ခဏရတဲ့တတ်တော်ပါတိုင်းတနေ့ကျပျက်စီးရတာပါပဲကျိုးတို့ဒီနေရာမှာနေခဲ့တာနှစ်တော်ကြတော့တရွာလုံးဝမ်းရောကာတွေဖြစ်လို့တည်ကြည်ပျက်စီးခဲ့ရတယ်နောက်တော့တရွာလုံးပရလောကကိုရောက်ခဲ့ရတာပါပဲလူဘဝမှာတော့ကျန်ကြတဲ့ရွှေငွေဥစ္စာတွေရောစွဲလန်းနေစိတ်နဲ့တိုက်ဆောက်တွေပေါ်ရနဲ့နေကြရတာအေးဗျာဒီကြောင်းတွေကြတာတကယ်လို့စိတ်မကောင်းပါဘူးတတခလေးကိစ္စရောဘလူးစီစဉ်ပေးရပါမလဲဘာမှတော့ပြောစရာမရှိပါဘူးဒါပေမဲ့ကျုပ်တဘောနဲ့တော့ခွင့်ပေးလို့မရဘူးညာနေပြုနဲ့မြတ်တင်းကျူတို့ညီမနှစ်ယောက်စလုံးလူဘဝကိုတောင်းနေခွင့်ရှိကြပါတယ်တယောက်သွားရင်တယောက်ကျန်ခဲ့ရတယ်ဒါပြင်ခေါ်တော်ဘဝကဘသူစီမှာခွင့်တောင်းရအောင်ပါလဲကျုပ်တို့ကကိုဘွားကိုမပိုင်တဲ့သူကြီးဆိုတော့ကန်တရားစီမံတဲ့တိုင်းလိုက်နာရတယ်။ခမည်းစီမှာစေအပ်ရှိရဲ့မလား။ရှိပါတယ်။ရောက်စားဒီရွာမင်းကလေးတယောက်ကိုစိတ်ကူပင်းနေနှုတ်ယူထားတဲ့စေအပ်တုံးကြောင့်ရှိပါတယ်။သူတို့ခေါ်သွားခြင်းစေအပ်တုံးကြောင့်လည်းစိုက်ပြီးတော့ခေါ်သွားလို့ရပါတယ်။ဒါပေမဲ့ကျုပ်ကခွင့်ပေးလို့မရဘူး။ပြန်နေပြုနေများတင်းကျူကိုဥကောင်းအဆိုင်တဲ့အချိန်မှာအမောင်ထဲမှာပဲစိုက်ရမယ်။စိုက်မြင့်သူခေါ်သွားနိုင်ပါတယ်။ဘသူ့အဆိုင်ပါဘသူ့ခေါ်သွားပါလို့တော့ကျုပ်ကဆုံးဖြတ်ပိုင်권မရှိပါဘူးဒါတော့ကန်စီမန်ရတိုင်းပဲပေါ့
นี่มั่งเพื่อการที่เป้าไปแม่ที่แล้วมันไม่อยากตีเพราะว่ามิวขอตัวกันยาไปแม่ยานิพิวขอตัวกันยาไม่รู้มาเปล่าไหนดีย่าติ้งจูซีซันเมียย่าติ้งจูไปขอตัวยาเลยแม่ถูกการจังเกอร์ตัวมาเกาหลีย่าเป็นยานิพิวในตัวขามาถูกเชนิวเปียบยาไรเดถ้าอยู่จะมาตีบาร์เดที่เกลือเลยตัวเลยแกนที่อารมณ์แบบตบท่ามาบอกกูเย ที่เกลือเนี่ยมาลิมยาติ้งจูยูมีเอตัดตลอดตัดสายชีเนี่ยปังตัวบาลุเปียวไปอาศัยยานิพิวเย่นี่มามยานิพิวกูเลี้ยวชิงกูเนี่ยเทปิโอพัฒนาไรลี่เอน้องเดนี่มันเนี่ยไปนี่มานุเอียนูไลเชม่าเจ้าเนี่ยนักการตัวอ๋อตูดีมันชีตลอดตีเส้นเนี่ยใครมันเนี่ยไปเชียวเอตัดช้าเองเนี่ยมาลุมันชีไปไหมอุตส่าห์ก็รู้เอ็มารู้ชีใจกูจะเอ็งเนาะเดี๋ยวมันมาดูยา ตอนนี้เราได้เส้นเนี่ยอยู่ไอ้มานี่วันจะยาวเด็ดทีเดี๋ยวมาเปลี่ยนยาวลาทีไปได้เส้นยิ่งตอนนี้รู้ไหมนี่วันก่อนนี่ยาวดอกลีดเส้นเวลาเลยลีบออกมามูตีเก้าสาวเนี่ยทำยาอภัยเอ็บเจ้แต่แกต้องทำมาเนี่ยเสียมยังสุดเลยปลาลายลีน่ายาวดอกตอนนั้นเนี่ยเฉยทาร์เวลีบออกไปกูลาจ่าเลยนี่มันว่ารอทำยาอยาวลาทีได้ให้มาเปลี่ยนไปใช้หนี้จ่าเลยลีแต่จี้อาประตูเลยจู่ป้าเบลูอุโมงถวายเปล่าเลยเด้ คำยารู้ดีมาปลาลาลูกด่าเลยสีลายเอาหน้าวะรู้ดีเอามาไม่ช่วยเนี่ยมาลาวิสียาวเนี่ยเอาเสียไปคำยารู้รอใต้กาลุยเลซานี่ยาวินเนี่ยดูเลยถ้าเดี๋ยวตู้เนี่ยดูยาละดูยาบาร์เลยจนรู้ไอ้ยินที่เขาลาเรามาเลยรู้ไอ้ดูยาเลยมูตียาวาวินเปล่าเลยเดอุตามยังเขาเงียบใจที่รู้ส่วนนอตู้รักคำยารู้เนี่ยเสียตัวชีบเอาไหมอากูเดี๋ยวมาแบบนี้มาละไปตัวนี้เลยไอ้เราไม่ตีบ่าว สุกัสยาเดียวไปที่มาคำยาวเนี่ยตัวเนี่ยลุยอะตามเอลุยมาบุไต่สองปัวยาวเนี่ยลุยไปคำยาวรุ่นลีตายเรียมาไต่สองนับปัตตานี่ลุยเชี่ยประตูเลยมาเจ้าเห็นตับเจ็บไหมมูดี้ยาวาวงยาวปีอ่ะเจ้ามาเนี่ยน้องสมิมีตัวจ้าแต่ชาดุยแอนเดียพี่มาสุราจ้านี่มาว่าวงแข็งไรเด้จะนอนไปอ๋อแล้วจะต่อไม่อาจุดยามยามเมาเชียวไม่อยู่ที่มาเชี่ยไต่สองเนี่ยอัตเชียนเนี่ยยังกูปีเมลุเทนี่ละ มองเช่นว่าเราลีทว่ากันนี่มาทำไมอ่ะลีว่าสวยทารุมองเช่นว่าเช่นละลายยีซ่าชาจุยขยายไม่เลยไอ้บัวมิวยาวเลยไหมงั้นตั้งใจหนาไปเปล่าไหมงั้นกูที่มาเชียร์ไต่สาวหนุ่มเนี่ยตุยบูลาละไอ้อาเมนขอบีคำยาไต่เสียมหูบูลากูเป็นยังไงกูขอบาละใช่ไหมงั้นพัดตาขอไอ้เนาะมิวเอเยนต์ตั้งมาเช่นไหมมิวตั้งแต่เนี่ยตั้งแต่เนี่ยตัวยาวละมาไหมก็ที่ตั้งเอวเล็บยันจูดูไรสัน เสียมยังใครนั่นเนี่ยน้ำมาชินิจาร์เลยแต่เป็นเส้นเส้นจรวดนิมาเอาเล็บยันจูดูไรจาร์เลยทุนเอาเสียมยังกูร้ายเล็บยันจูดูทานนิมาเอาลีอู้ขอถวายลีอู้ยาวดอกอบโยไรเด้ก็ที่มาชิจาร์ตั้งใจดูเลยลากีจาร์เราต้องใจตัวกับโยลุมาเมลัยตัวยีซาชาจุยเมลุเปล่าเราแกมามามิวกุริวิสัยตลุเปล่าเลยก็ที่เนี่ยตั้งใจดูเลยลากีจาร์เรา มิวก็รู้ว่าเนี่ยจะลุงเนี่ยทำอะไรแต่ถ้าให้กูเซนไล่อุตส่าห์เนี่ยยังนิ่งผิวเนี่ยเอาไปพิจารณาป้าจะเอาเป็นเมื่อเชียร์ตัวดูข้าปีนี่อะไรตัวดูข้าปีจริงหรือเปล่าคำยาวเนี่ยดูจริงหรือเปล่าคำยาวรู้พอได้ยังไงประมาณเลยเจ้าเนี่ยมิวเดียวถ้าเรียกพยาด้วยยิสุทารุมาพิมาเต็งคำยาวรู้เนี่ยที่พิจารณาเช้าเช้าเนี่ยสุรอที่พิจารณาอุตส่าห์ไม่เชื่อเลยลุตุลายาบอกกังกังไม่รู้มาพิจารณา เจ้าก็ยังเอาชามาไปเนาะปัตมาส่งทีเรียมาเชียร์ลุยอยู่เดี๋ยวปีเดียวตัดเจ็บไหมโทรข้าอุตส่าห์แลนด์เจอเลยอุตส่าห์ปีสิวยาที่มาเมื่อชิวไม่เลยจงมามาทาบาร์เลยคำยารุลูเจนไล่ปีบาร์ไหมอ่ะปีเมื่อเชียร์จงไม่สิวยูรอโทรข้ามาปีบาร์เนี่ยก้ามีไปดูไล่ปีบาร์เลยไอ้ลูกเจ้าเนี่ยเสียมาเลยไปเดือดรัวลีเดเซนเนี่ยจะท้าให้กูยาวไล่ลียาวไล่ขามามีอะไรผิวอ่ะลีเอลเซนเลย ตู้เล็กนกกาตาไล่ตัวจ้าบ้าหูยาวดอกเปียสิเชียนยาวตุ๊กยาปีบาลีไหมปีเดือดรัวเลี้ยวข้าทบียวรอเลยทุกค่ะเสียมยาบ่าวเองมูติโอเพลเลยเลี้ยเปียงเวนตัวจ้าเลยตู้เนี่ยดูเล็บยันจูดูทานนิมาว่าขอบียวปีเดือดรัวลีนกกาไล่ตัวจ้าเลยรอเลยเชียงยาวไปเชียงจ่อลาบีสีเจ้าเชียงลามายาวลาลาจ้าตามมาปอดีทำแม่ลีวันไปยายยาโรโปซาปิวเนวี
Tosa a die, Tunia to Wama, Mizawi Yaro, she needs are. Lee one by Yai Bonnie and Niayoto, Pitalua Lee Yalide. Taza no Galilare, Mutu Liaba, Pigeon Shimio Galide. Shinu Leo, Lee one by Yapoma, Tete Yelaiba. Yanin Pu Apuraja, Mutu Leo, Lee one by Yapoma, Yalile. Lee Udeo, a mutis was a carta, Chilamene Shoutaye, Shinu Lugine, Zona Mutishinia Yalime. Any ama, the marumu tie, shung with an eyelash she. A Maholo are Nishima, two tapim, Tada a mutisua, blue tapele. Moody ami, Shinu liboma, see at yellow parabe, two mejibala, lupuro, Moody a siamiao me. To be hung at the ball about it, a mutio, nina canen a cow ye, ding a consul a canaya. Do you only ute deo? She lent the young as a connelle, landwine, Duburania, Yowly Mare, Lupiovi, Lena Gariari was you be, Jomo de Pupinzare, Nanibuna beat the little arrow, Jombo like Pupinzare, Nanibula tema, Palma Babime, beat the Lula temaro, Liloyama donne, Lotta Gitisan Palare, Along Dobo Yodo, the door winny yellow car, Sagabio de Lulu Zalayare, No door, Zan Oden with Zalayare, Mui Namu de Lu Zayare, Zan Oden with Zaro. Mudu Puma, Nissim Yanap, Jetwajare. Siam Yaro, she's on a navy or Li Udadenia, Mammy, Chilemmane, Shawnee, eh? Chilan de Yakuna Sangal, Picani Kama, Ludan with Alayare. The young Asa Conal, Picani, Jenny Ayodo, a mount Emma Yenny, Ludonia good to Layare, a year a mow at Dame Lutat Nasamine, she my Yenny doa, Labim up a tea sweet hare, Puduro Ipsilie. Don't wait a tongue like guide eye. Bala lo jayale. Dimashi at down at mutine, Osario, Shubu Laraba. Payatra used to type busy pillow, Loban and Matoso deo. Dam Yarole, go that go can be ball up yori. Piacane Piautore. Tokama, Moody Roma, the Bientana inore. Through call I see a miaule, a tinty dore. Down the near your door, Queen and Dina Gau Yenier. Gaying Lumio Poe, the Yago do layai. Can you know what that would do with Tabio? Stay at the town. Kate Harley, eh? Come yam patule. Don't buy a poor nappe. Padre yaw lale. Melotin amelopo lab your damn yada. Tame patu dada loose as ya, lo yamabe. Piomiaole, go die go game, babe, all of yobi. Piacane piao dabian, eh? A poor nap yaw dabio, and now it's your tamma to yaraja. She says shout to Alia. She lent the young as a connel, Pidore. Tunia your door, Nagasa joy at the door, she be. Alema gimare, don't shabby, bounnie. Dinia bello piovi. Siamia, see it harry siri, jury net, Gaia da silie. Be my moody net, the matino covi. Tail winnie. A pimba maro, senatone, the tadri jengere. Jodo can I any male she. Nanibuna be the luaro. Manimoiane, a teeny genie tie. Any amage don't you pay me or do I am a lupuraja? Negaza do you don't you? Modina da betanoa, pure don't pay like I. The domashi or dumbawama, qui any, Nagana do him, we to call do yaja. See amaya, see entire scene at Baudoma, don't worry. No door, Modina da betanoa, do jali, eh? Don't be your door, you tie the dio do lie. She got did the dio epsilie, eh? Don't point you like de kama. Shrinkaring, wingari a bien, low less out, don't stop your sea muse all, did the dun it, did we lie? I wrote that all me loop yobby, a pima sheer do, gila door, senator of power, then you get a yap pitarima, don't down you pinny tie. Yanipune beat the luruaro. Machio de lo, Jodo tiny mall and machio be, Tonyama, Jo Gribe, bon like Jenny ore. Tokama siamia a pure tolavio, gilia. Senator Runetamia Puetarima, a damnate divime, down down with Pippi, the delinea do yaraja, Loetia Simon with Ubi, Ugamwa Puchalai Doma, the deep yalai. Plupiani jale. Medusiae, Shenny and Abio de Lupituara. Pango like only lemishio, Bio lambia be a neon lemishio, Marulugina la yabisuro, Amyan Dajama Pime, Lupiovi, Gentabu Pinzae, Elupiani Simar. Dodo lighted than with Jalu, Gilalia, Paluna duelu, duilayai, Nagana duemui, duiai.
เสียมยาอ่ะงวยติดตาเลยอ่ะมหูยาอ่ะต้องเนี่ยเจ้าเนี่ยอนุติอยู่วิทอบยาไล่เลยอ่ะแต่เพียงเพียงนักก็ไล่ไม่สายมาน้องสุดตัวจ่าเลยถ้าเจ้าอาชีพตัวเวียนเอาเสียมยาอุสามีลีซี่กูเปลี่ยนเส้นจ่าเลยเสียมยาหนูก็แต่ไม่ใช่เนี่ยมูติรัวเจตตาอยู่จู่เนี่ยโตหนามีแต่ตาเจ้าเนี่ยชูวิวแทนละจ่าเลยจะเนี่ยตัวยาหนูก็ไล่ละจ่าเลยแต่เนี่ยยาวตัวเดี๋ยวก็เอาไล่ลุเลจีเข้ามา เสียงมวยเด็กกว่าลู่เดียวกูเล่นสวยบีชิบเป็นยาวดุยใจยัยลู่ล้มเลยเสียไอ้มาต้นไหนน้องทากเกอร์บีเอาลู่เปียวบีชิสตัวเลียแต่เนี่ยยาวตัวโอเดนใจยัยเลจิไลตัวตัวเป็นกว่าจะมาคุยเนี่ยมวยเด็กกว่าลู่เดียวกูก็อยู่ตัวเลยมาต้นไหนน้องบีตัวเพื่อนมาเสียงเนี่ยเบาเองกูอยากเปลี่ยนอ่ะกูเดียวบีเดียวมวยสวยขนาดนี้ต้องมาเจอน้องบีทับยังลู่เนี่ยตัวลู่ไม่รู้อะไร เต็มเหมือนจะไปไหมอนาคตในไล่ล่าจ่ายการเสียดอกลู่เลี้ยวไปเจนอะไรเสียมยายมูดีแต่ไปใช่เนี่ยเสนอจดูเว็บเฉลี่ยตัวเปียยาวลาโรชีเปียนต์เนียจ่าลีวันไปเอากูชีวิตเปียยาวนี่จ่าเลยถูกดูลีเนมันนี่มวยมาเลยลีจะเข็นเราหนีบาจีเอมีเจ้าวิ่งชีนี่จ่าเลยตัวลู่ไล่ปุ๊บไปเกะยานิมผิวเหลวโรมันดูยาโรบีลีเอาตาทั้งยูไลจิตตาโย ลีบอกเจมี่ว่าเปลี่ยนทัวร์จ่ายเสียงนั้นในมือถือว่าลีว่าอะไรมาเนียอยู่บีแต่ประชาชนเสนอจดว่าลีเป็นในลีอุมาเนียอยู่บีลีทั่วผู้เปลี่ยนใจทำให้ไม่ยากหรอบีตอนนั้นยินดีอะไรตอนนั้นมันอยู่อันลุจีเดี๋ยวเราสวยไทยบอกไหมถูกใช่ไหมอันนั้นจีจ้าลายใหญ่จีจ้าชาจีบ้าจีเรียกถูกแต่งจ้ารอเนื้อลงผิวตัวใจเสียงนั้นจะบอกเบาเด้ มารู้เรื่องเดียวดอกยี่สิบสี่ลิ้มไหมทุกสกัดจ้ารอเดียวมีนาเดียวจีนิสมาไหมมูติยาเจ้าตัวตั้งนั้นเนี่ยลีเป็นมาทันเนี่ยเสนอจบพิชชาไหลเดมันย้อนเล่นอาจจะเสนอจบมาชีก้าละกายเนี่ยยี่เอ็ดพิจารณาเลยอยู่เลยลูกจ้าเนี่ยมันนี่มวยมาเสด็จสี่นิจาร์มีเจ้าเนี่ยชัดเจนยาวลาบีวันวงไกลเลยอยู่เลยชีจ้าชาจุยบาสุดแต่งจ้ามูติยาตั้งนั้นกูเปลี่ยนสวยทบุเปลี่ยนลายเสมาไหมลีอุมาเย็นเนี่ยตั้งแต่ชายปีลาบี มูดิอุลโลตันนายชาลัยเลียชีเอ็ปยูจ้าตัวเลียเลยแต่ประชาตัวยูตัวเนี่ยมีเจ้าตัวกว่ามีนายชาลัยเลียชีเอ็ปยูจ้าตัวเปลี่ยนเลียลีบอกมาเสียมยังไม่เจอหน่อยเดี๋ยวเถอะพาลุยามันมาตีเทเลนิสมาตัวสก้าเสียมวยเด็กเขาทัวร์ลาบีลีบอกจะลาเลียตัวงานนั้นมาลาเนี่ยเสียมวยยาเสียมยังโอชิบะไลเลียเลยใจเสียเนี่ยใช่ไหม เสียมเนี่ยซูซูว่าโอแต่ปวดทรายมวยอาเสียมเนี่ยโอตัวมีชาบีอ่ะจอบเปลี่ยนตัวเลยเราโดนทุนยาวลีเดซินยาวไหลไปแต่รู้ว่าหล่อไหลนี่มองเนี่ยมีอะไรผิดหรือว่าทายไหลไหลทุนยาวโดลีจิงกับบีเจตตาอยู่ตุลีบอกเปลี่ยนเต็มจูนิวิบกูเปลี่ยนกูตัวเลยอ่ะเราต้องเนี่ยมันน่าไปใช่ไหมไม่เลยจงบกูเส้นไหลชูบีเตมัวย้อนเนี่ยลีเดซินตุยาจ้าเซยูจิเลีย เรียนมาเจ้าดูตั้งแต่แรกเจ้าเชื่อตั้งแต่แรกเปล่าทำยังไงตรงเนี่ยท้าเล่นอยู่ดีเลยยัยชีวิตประมาณปกติมีวันทานาอุสเมเนะมูลายเจ็ดล้านผิวปลาละจ้าทุเรียนพิเศษอยู่เตยอยู่ตัวเลยเนาะไปมาหรอทุเรียนจะไว้มาต้องเจนี่เลยมูติโรทำยังไงพอจะเดียวสานาเราไม่ใจยาเราไปทุกที่ใส่เปียกมาแต่ยังมาหรออุตกาพิดาจ้าลีมาอุปังเขาเนี่ยอุโมงทอรุแกมบอกตัวจ้าเลย จู่ๆกูรู้กูยิบยาด้วยจีสุดมาเลยเปล่าไม่สวยอยู่จีสุไม่มีบ่าวที่รู้บ่าวเปล่าขมยารู้กูยิบยาเลยจู่ๆบ่มาไม่ใช่เสียบ่าวเปล่าเดี๋ยวจีสุเดียวบ่กูรู้ข้ออะไรจะทำเราบ่าวไม่สวยอยู่มาเปล่าไงกูยิบเอาจริงหรือเปล่ามันจะไงจู่ๆเลยที่นี่เนี่ยชีพยาวหนอมาบ่าที่เราไม่เปล่าไงที่นี่มาซีจะสู้เจ๊กจีมาเลย ถ้าเราเป็นมาจีลาบ่าวกูตัวยาเกย์ซาเบ้จู่ๆพี่ของสาวยาปีตัวบ้าเม่ที่จะได้บีมาเบ้เปลี่ยนบารอเม่จู่ๆจะมาเบ้ยากูจังหวะรู้จู่ๆว่าเม่รู้บ้าเม่ก็มาเบ้แต่ไม่สวยอยู่เลยไม่เอาเม่คลิปเกย์ซาเบ้ตัวลูกปีมาเลยจู่ๆที่ปีท้าปีต่อสุดรู้ตัวสีเส้นปีบ้าเม่พยายามจะเบียเกย์ซาปีอันเนี่ยสาวยาปีบ้าเม่ทำไมที่นี่เอาที่เดียวกูไปอยู่ยามาสุดรู้ กายกายชิมพี่เต็มมองนิมาโอ้ตะคุรอบมีใช่ไหมช่วยข้ามากันที่อาเปียจ่ายยามาสุดรู้
တကယ်လို့မင်းနဲ့တက်နေရဲ့မြန်နေဖြူမဟုတ်ပဲမြန်တင်းကျူဖြစ်ခဲ့ရင်ဘလို့လုံးမလဲကံတရားစီမံတဲ့အတိုင်းပဲကျွန်တော်လက်ခံပေးပါမယ်ထူစကားကြတော့ဥတ္တကစေရီတဲပြီးရင်ရွှေချွက်ခွင့်ပေးမယ်လို့ကတိပေးတယ်နောက်ပိုင်းရက်တွေမှာတော့ရွာသူရွာသားတွေပါခေါ်ပြီးစေရီတဲမဲ့နေရာကိုရှင်းလင်းတုတ်တင်ကြတယ်လူအတက်ပြည့်စုံရောဘူကလေးမျိုးမှာတွားရောက်ဝယ်ယူကြတယ်စီတဲကိစ္စကိုတော့ဥပန်ကောင်ကဥဆောင်ပြီးတော့လုပ်ကန်လေရရပိုင်းအတွင်းမှာအတော်ပြီးခဲ့ပြီတညမှာတော့နေမောင်မြန်းင်းဖြူနဲ့အေးစေးစကားပြောခွင့်ရတယ်အခုမေးဆက်ရှိလို့ပါရွေးချယ်လို့ညီမလေးကိုရသွားရင်ကျမကိုချစ်တယ်လို့သူ့အပေါ်မှာချစ်နိုင်မှာမလားအချစ်ဆိုတာအစားထိုးလို့ရတာမျိုးတော့မဟုတ်ဘူးပေါ့ဒါပေမဲ့ကယ်စီမယောင်လည်းညင်းပယ်လို့မှမရတာအကူကတော့မြန်းင်းဖြူနဲ့ပဲတတ်တလုံးလက်တွဲသွားချင်ပါတယ်တကယ်လို့သူ့ကိုရွေးမိခဲ့ရင်တော့ညာနှင်းဖြူကခွင့်လို့ပေးပါကျမသဘောပေါက်ပါတယ်ခွင့်လို့ပေးနိုင်ပါတယ်တခုတော့ပြောချင်ပါတယ်တကယ်လို့ညီမလေးမြတင်းကျူရွေးမိခဲ့ရင်တသက်လုံးတစ္ဆာရှိနဲ့လက်တွဲသွားပေးပါကျမကိုချစ်တယ်လို့သူ့လည်းချစ်နိုင်အောင်အခုအနေနဲ့ကြိုးစားပေးပါညာနှင်းဖြူရဲ့နောက်ရက်တွေမှာတော့စေတဲကိစ္စကိုပဲပြီးစီအောင်ဆောင်ရွက်ရတယ်စေရီယာ900ပြည့်စီဖြစ်ပြီးအရက်လေးမျက်နှာမုတ်ပေါက်တို့မှာကြောင်ရုံနဲ့နဂါးရုပ်တွေပြုလုပ်ထားလေတယ်။စေရီရောထိတင့်ပြီးတဲ့အခါမှာကျူးညိုဦးစေရီရောလို့ဖွဲ့တော်ပေးပြီးဖုံးရွေပင့်ပြီးအနေကစားတင်ပေးတယ်။စေရီရောတဲပြီးတော့ညအချိန်ရောက်လာရင်ရှင်မြင့်တော်ကြောင်နဲ့တွေနဲ့နဂါးတွေရောက်လာကြတယ်။စေရီရောထပနာထဲ့တော်ကထက်ပြေးလိုက်တဲ့ကြောင်နဲ့အမြုတီကြောင့်ရောက်လာလာတော့မပြောတဲ့စေရီရောတဲပြီးတော့ဥပန်ကောင်တို့ပြုလုပ်ပေးရမယ်တာဝန်လဲပြီးသွားပြီထိုကဥပန်ကောင်ကသူကတိပေးထားတဲ့အတိုင်းနီမောင်နဲ့လိုက်ပါခွင့်ရမယ်သူရွေးချယ်ပေးလေရွေးချယ်ရမယ်သူမှာနီမောင်ကိုယ်တိုင်ဖြစ်ပြီးရွေးချယ်ခံရမယ်သူမှာညာနှင်းဖြူနဲ့ညာတင်းကျူညီမဖြစ်လေထိုညရောက်တော့နီမောင်တယောက်တည်းကံပေါ်တက်သွားရတယ်နီမောင်စီမှာဥကံကောင်ပေးလိုက်တဲ့စေအပ်သုံးချောင်းလေးပါလာတယ်အိမ်ကြီးပေါ်ရောက်တော့ညာနှင်းဖြူနဲ့ညာတင်းကျူကိုမတွေ့ရပဲဥတကတယောက်တည်းတွေ့ရတယ်ညာနေပြုံနေမြတင်းစုတော့ဟိုအခန်းထဲမှာရှိကြတယ်။ဒါပေမဲ့သူတို့ဝိညာဉ်ကျိုးတော့ခဏဖယ်ထားတယ်။ဒါကြောင့်သူတို့နှစ်ယောက်စလုံးတေလူလိုပဲဖြစ်နေကြတယ်။အလင်းရောင်မရှိတဲ့အမောင်ကန်းထဲမှာသူတို့ရှိနေကြတယ်။ကတိနှလုံးရှင်ချထားတယ်။မင်းကခေါင်းရင်းဘက်ကသွားပြီးတော့တယောက်ရဲ့ဥကောင်ကိုပါလိုက်ဆေးအတုံးချောင်းနဲ့စိုက်ပြီးတော့အဆိုင်မိတဲ့သူကတတိပြန်ရလာတဲ့ခါမှာမင်းပိုင်တဲ့သူဖြစ်သွားပြီ။ဒီအခါအပြင်ဘက်ကိုခေါ်လာခဲ့ပါ။ငါကိုယ်တိုင်လက်ထပ်ပေးပါမယ်။တခုတော့မလိုက်ပါမယ်။သူတို့ညောင်ရဲ့မျက်နှာပေါ်မှာအဝတ်ဖုံထားတယ်။အဲ့ဒီကိုတော့မဖယ်မိပါစေနဲ့။ဒီမောင်ခေါင်းညှပ်ပြီးတော့အတွင်းကန့်ဝင်လေတယ်။ထိုးချင်ရသူ့ဘဝအတွက်အရေးအကြီးဆုံးအခြေဖြစ်တာကြောင့်ရှင်ခုံတယ်လဲမြန်နေတယ်။အခန်းထဲမှာမှောင်နေတယ်။အခန်းအလယ်မှာချထားတဲ့ကတင်းနှလုံးနဲ့ကတင်းပေါ်မှာပလက်အနေထားနဲ့အဝတ်ဖုံထားတဲ့လူညောင်ကိုလည်းဝူးတဝါမြင်ရတယ်။ဒီမောင်ခေါင်းညှပ်ကရှောက်သွားပြီးကတင်းနှလုံးအလယ်နေရာမှာရက်လိုက်လေတယ်။ဥပန်ကောင်ပေးလိုက်တဲ့ဆေးအတုံးချောင်းကင်ထားပြီးတော့ဘသူ့ကိုရွေးရမယ်မသိ။လက်ရဘက်ကတိပေါ်မှာရှိရဲ့အမျိုးသမီးဥကောင်လက်နဲ့ဆမ်းပြီးဆေးအတုံးချောင်းစိုက်ချလိုက်တယ်။စိုက်ချပြီးတော့မှရှင်ထဲမှာစုတက်နေတဲ့အလုံးကြီးကျသွားတယ်လို့ရှိရဲ။ခဏကြာတော့ကတိဘွားအမျိုးသမီးမှအိတ်နေရာနိုးလာတယ်လို့ညဉ့်ညွတ်တန်တွေပေါ်ထွက်လာတာကြောင့်နှီးမောင်းထူပေးလိုက်တယ်။ပြီးတော့လက်ကိုကမြင်အပြင်ခေါ်ထုတ်လာတယ်။ပြင်ရောက်တော့ဥတန်ကတယောက်တည်းမဟုတ်တော့ပဲဥမုံထောင်နဲ့ဥပန်ကောင်တို့ပါရောက်နေကြတယ်။ခေါ်လာခဲ့ပြီလားမင်းနဲ့ထိုက်တဲ့သူတော့မင်းရမှာပေါ့ကဲကဲသူ့မျက်နှာပေါ်အဝတ်ကိုဖဲကြည့်ပါအောင်ဦးတက်ကပြောတာကြာညီမောင်မျက်စိကိုမှိတ်ထားပြီးဦးကောင်ပေါ်အဝတ်ကိုဖဲချလိုက်လေရဲ့ပြီးမှမရေတရေနဲ့မျက်စိဖွင့်ကြည့်တယ်ကိုမျက်စိကိုတော့မယုံနိုင်တော့ပင်သူ့ရှိမှရောက်နေသူမှာသူ့ချစ်သူညာနှင်းဖြူပဲဖြစ်ပြီးတော့တယ်ဒီရောမှတပြင်းချနိုင်ပြီပြုံးနိုင်တော့တယ်နောက်တော့ဦးမုံထောင်နဲ့ဦးပန်ကောင်တို့တတိအရာထားပြီးသူတို့နှစ်ယောက်ကိုဥတ္တကကိုရာလက်ထပ်ပေးရပြီးမှအသိန်းထုတ်တာအထုတ်ကိုမိမအောင်ပေးတယ်ဒါကမင်းတို့နှစ်ယောက်ရင်းနှီးစားတော့ပို့ပေးလိုက်တာမကြခင်ငါတို့ကဒီနေ့ရွှေ့ပြောင်းအောင်မှာဆိုတော့နောက်ပိုင်းတွေ့ချိန်မှာတွေ့ရတော့မယ်ညနေပြူကတော့အမျက်ရည်စားပြီးတော့တို့တုံနေလေရဘာမှဝမ်းနဲ့မနေပါနဲ့တော့ငါမြည်ရအပါတို့ကကံကြမ္မာဝတ်ကြွေပေးဆက်စရာရှိသေးတော့ဒီဘဝမှာပဲနေရအောင်မယ်ငါမြည်ရတော့ကုတုကံကောက်လို့လူဘဝပြန်သွားခွင့်ရတော့မယ်လူဘဝပြန်သွားခဲ့ရတာဆိုတာဝမ်းသာစရာကွဝမ်းနေရမှာမဟုတ်ဘူးကျုံနောက်ကျုံကလူဘဝမှာ
นี่วันนี้เช้ามากูตุกามวยมีอะไรลุบอยู่นอกจากที่บัวมีเปลี่ยนมาจูซาบาร์ก็เว้ทุนนั่งนิมมานั่งมีอะไรพิโรว่าลูจีต้องยังกูกระโดดไหลใจนอกจากนี้มันเนี่ยไปชิบิเช้ามานิมมานุ่นเลยช่างว่าเปลี่ยนทว่าใจตุลุ่นเลยช่างว่าบ่าวทว่าใจมาอยากเต้นจูเนี่ยอุตการุว่าตัวเราอ่ะบ่าวแกจะกัดทว่าพิโรนู้สึกใจตุลุ่นเลยวิ่งตัวเองขามาจานี่เอ็ดเต้นเลยจะพิบิเจ้าตัวเลย ถูกดูเจ้าหน้าที่ก็อยู่อะไรไม่ชี้อะไรทุนี่อามาใครโดนละมุดอะไรไม่ชี้อะไรน้าไปทุกเจ้าเนี่ยงาเป็นส่วนชาวบุญยาวลาดูว่ากูเนี่ยต้องไปเช่นนี้ใครโดนเยี่ยมมามันจะเต็มยามาเจ้าท่านเสียท้องพูดพูดเนี่ยสิ่งที่สูพูดด้วยใจอะไรนิมมานกูป่าตัวเองยันนิมพี่อุกามาใส่ท้ายเสียต้องเจ้ามันโน้ตเอาไว้ท่าเลยอะนิมมานเนี่ยยาตะเป็นปองเต็งกุญยาเลย แต่เดียวหูดีแต่บอกว่าแต่บอกว่าแผ่นแผ่นเจ้าช่วยพิจารณาเฉพาะเสียแต่เดียวมาเจริญในใจตัวจะแต่บอกตารัวแต่เนี่ยมันหูดีเนี่ยแต่บอกว่ามันหูนอกแต่บอกว่ามาด้วยใจสงจะและด้วยกุญยาใจถูกดูค่อยๆเจริญเลยจงด้วยใจใหญ่สิ่งเลี้ยงไรแต่บอกว่าแต่เดียวคิดจะทำมากันก็ทำมาลุด้วยกุญสงกุญป้องพักกุญยาเฉดดูไรเพื่อชวนจีเนต้าและด้วยพิจารณาพิบิโรเร่ทีนี้มาจะสับปีตัวเร่ตีลายหมอยงสวยสันเลี้ยวน่าเสียนไปใจปริตาอารมณ์จิตสุดหมายปริตาเรื่องอารมณ์เองปิงลาเชียนนี่เยลีพิบาร์ดิเช่น